YouTube မဟာ channel မှာတင်ဆက်ထားသောဗီဒီယိုဇာတ်ကားတစ်ခုလုံးကိုဖြစ်စေတစိုက်တည်တာကိုဖြစ်စေကူယူခြင်းအခွေပွားခြင်းနဲ့မြည်သည့် social media ပေါ်တွင်မဆိုထုတ်လွှင့်ခြင်းဖြန့်ဖြူးရောင်းချခြင်းများကိုအမှုပညာရှင်များ၏အကျိုးစီးပွားထိခိုက်စေနိုင်သောကြောင့်အလေးအနက်တားမြစ်ထားပါရခင်ဗျာကူယူဖော်ပြခဲ့ပါကစက်သွယ်ရေးဥပဒေပုံမှ66ကြောင်းခန့်ငယ်အရာဖြစ်စေရုပ်မြင်သံကြားနှင့်ဗီဒီယိုဥပဒေပုံမှ33ခါခွေအရာဖြစ်စေလိုအပ်သလိုတရားစွဲဆိုမည်ဖြစ်ကြောင်းနှင့်သုံးနှစ်ထပ်မပေါ်သောထောင်ဒဏ်နှင့်ငွေဒဏ်သိန်း30နှစ်ရက်လုံးဖြင့်ကျတင်နိုင်ကြောင်းအတိပေးအပ်ပါရခင်ဗျာ哈丟丟爹爹丟爹丟爹爹爹我不要啊，我打呀！老李生，你让我内裤的不好啦？呀，啥事在哪里嘛？哪个？哎，你有没呀？有。那俺路没票啊，我。奶奶不管，奶奶不。我票啊，啥事弄的啦？弄的呀，对面，前一天打的牌呢，赔了多少嘞？彭江，从前你打不我们了，我票耶。多嘞，哎妈，他给路还没撇过。哎呀，路的嘞，路多家里嘞。哎，讲彭江了，考没多少钱，没撇路了，考多少啦？你讲彭江江，你讲没买岗，没买岗。表姐，你走没？我吃饱了，我吃饱了。走你吧，俺个走。对。哎，股票嘞，他都亏了，不你当人了。哦，下来，下来，张明，表，下来。我打六嘞，股票嘞，他那他现在几多吧？哦 ，OK 吧，张明，今年里边六不也嘛不？下来，开个了，啥呀，王老师？刘姐，你叫叫我嘛？叫我，叫我啥？叫我，没叫我呀？叫我。你俺们叫，叫我们叫人哟。一把。你叫几个表？俺背没几啊？可能没叫我，包的来没叫我。啊，真的？没忘叫啊？妈妈叫啊？哎，我来。哎，妈叫。哎，我叫。来叫。哎，来。来，我来。你哪边来的？你哪没接啊？对不？哈，刘姐，你哪没接啊？刘，哈，你不，哪哪没接？我比中没，对吧？没干不？比你，你啥不对？没那啥不对没？喏，啥不？啥不？哎，找你，你有啥没？啊，啥没？那这要对，哈啦，没啊你，压不，没啊压不，哈，刘姐，哎，压不叫八折，就八折，八一折没接。老弟子，老弟子，我骂你，骂你，我骂！老弟子，你这都哪干的了？骂我呢，骂我呢，哦，你走，哦，你走，哦，你走，骂我呢，骂我呢，别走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 ，骂我呢，骂我呢，骂我呢，怕你啥呢？骂我呢，骂我呢，骂你啥呢？骂你，俺都眼睛那飘皮烂蛋的。啊，没包过，都没弄，没拿这皮了吧？啊，没拿这皮了。你那个大爷母嘞，你那帮，哎呀，有点啥我们，你哎，我不受教了个。不，怎么样？我 OK 了。八卦，八卦，八卦，我们那都没有，哎妈，那可难了。那有没？那有没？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 有哟，啥呀？啥？啥呗？啥？哎，啥？嗯，不，王老师，嗯，啊，这是外嘞，啊，这是外，嗯，哎，啊，这是外嘞，这是外嘞，啊，这是外么？家嘞？嗯，你哪里家嘞？哦，哎，俺家家没嘞，俺怎么家嘞？哦，哎，家，你哪里家？你哪里家？哦，哎，家，俺家好了，也不了，也不，啥也不啥。家家，你，我们比比家。一把烟雾耶，嗯，咋？一把，那么咋样哟？说吃饱烟雾啊？
哎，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 
哎，你来嘛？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 你来
ไม่เอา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 
ไปเปลี่ยนโจ้มาไม่ส่งบ่าวบ่าวส่งไม่ส่งนี่จ๊ะๆๆเดี๋ยวเจ๊ๆๆช่วยช่วยยงเนี่ยช่วยจ้าสรุปสิเลยอ๋อตาเนี่ยไอ้หนองไอ้เปียวนี่ล่ะโดมิฮะฮะโดมิเลิกบ่าไม่เลิกบ่าไม่มีไม่มีอย่าปุญญาท่องจิอ่ะปุญญาท่องจิจ้าจิก็บ่ไปอ่ะเฮ้ยบ่ไปเปียวเฮ้ยเจ้าคนเนี่ยเด้เอาไปมีน้าเจ้าเนี่ยอาเมียมาจูอเมียว่ากอไปอ่ะไอ้ไอ้ไอ้ไม่ช่วยเว้ยเนี่ยอายอ่ะเฮ้ยบ่าจะช่าง
ားထောင်နေရတယ်လေကိုဖြိုးကနားထောင်ဘာပြောပြောဘာနဲ့ရမပြောနဲ့တော့ကျွန်တော်အလုပ်ကထောင်တော့ကြနေပြီခေါ်ရတော့နော်သားလေးလာသွားမလားသွားမယ်လေအာမမေရကြာမပြောင်းချင်းချင်းကြာကြီးမပြောရဲမမေရဒီမှာကြာပုံနားချောင်နေရတယ်တောင်းရပုံနားမထောင်ပါနဲ့တော့နော်ညနေငါရှုံးမပြန်လာရင်လေမင်းအိမ်မှာလာပြီးတော့ငါပြောပြမယ်အဲ့ကြမ်းမှာနားထောင်ဟင်ငါအိမ်မှာယာကြီးပုံကြောကြမယ်ကြကြမယ်ပြုတ်ကျဲညီမညာရောမညာမညာတကယ်မကျင်ရောမငြိမ်ဘူးတကယ်တကယ်ပြောရအဲတကယ်တကယ်အားကျွေးညာနေကြညာအိမ်မှာပုံညာချောင်းရင်းနဲ့နောက်ပုံရင်ကြောကြအဲကြမ်းပြီးညီမပြန်ရောမပြန်တော့အမေနဲ့တူတူအိတ်ဘာတွေပြောနေလဲဘာပြောပြောနေညီတယောက်ကျပြီးညီမကျိုးငါမပြင်းဟောချပေးရအမေရအဖေရနာညီတယောက်ရောအိမ်လာမလာမလာနေညီတယောက်ကျရောဟိုအယူနဲ့တောင်ထွားမရရောမခေါ်တော့ဘူးနာအာယုံရောက်တယ်အိမ်မှာအိမ်ကျန်နေကြောက်ဦးမမချုပ်ပါဘူးကွာပြေပါလားလာပါအော်ခတ်ပါငါဘယ်တောင်ချုပ်ပါဘူးမရပါဘူးပြေပါတော့ဒါကြရလေတော့ဟာချွေပြေဘာဟဲ့ဟဲ့ဦးမရည်ပြမနေနဲ့မှတ်ပြီလားမှတ်တယ်လို့တော့ရှိသွားပြီကွာဘာမှတ်တယ်လို့ရှိတာဘသူကအကူညီတောင်းတောင်း okay all right အဲ့နှလုံးနဲ့မင်းဘယ်နဲ့နေမလဲမသိဘူးတန်တယ်ကွာဟိုနေနေနေရေကောက်မရှိတာပဲထားအင်းကြီးလေဟုတ်ကဲ့မမကြီးရေတော့ဘူးပေါင်းမယ်ဆိုယူနဲ့ပေါင်းမယ်ယူတမီးရေဖေးရအိမ်ထဲရောက်နေပြီငါသူဘာလုပ်နေတာတော့ဟမ်ဖေဖေကတန်ညာရေဖြောင်းနေလို့ပါဖေဖေရေဟမ်ဆောက်လိုက်ပါအေး thank you တမီးရေဖေဖေပင်ဆယ်ထုတ်လာလို့တမီးကဖေဖေကိုဖားလာမို့ဘူးနော်ဟမ်ငါသမီးကမဖားလဲဖေရတော့သမီးကိုမိုးဖို့ပေးဦးမှာ။အော်ဖေရလည်းဖေမိုးဖို့ပေးအောင်သမီးကခလေးမမဟုတ်တာလို့။အဲ့ဒါဆိုသမီးကမယူဘူးပေါ့။ဖေဘလောက်ပေးမှလဲ။အော်အဲ့ဒါညင်းနေရသေးတယ်။ဒီမှာမိုးဖို့တွေမဟုတ်ဘူးဗျာ။
Tapi uwe sali balik uwe lu ya, yok di mana uwe ngada? Ah, pape, ala umi hari beli pape matong sih aja dia lah. Ma, di mana tapi, pape pensiun lah zaga. Tangganan mau dogu, tang ciri ya ni dia, ala yang lu pilih ni lah. Pape ya, tapi umi buat ni hari beli surah. Dia ada pesan ni ani, tapi ya pape yo, tu kuku hari beli rumah pape. Pape, balu jalan, pasar jalan, pape. Ah, mama lu jing. Oh, sabu leh hari mana? Kek buat lagi pape. Oh, Pepe ada di 77 ke kurang memilu no? Hobiya, Pepe buat mah di 77 ke ini, tapi masih dali. Asalnya, di pasal ni tapi dua buah sahaja, walai dua mana pe? Weba ya, weba weba. Ngah tapi leh, tani gong tani gan saya mah thay ni ada suruh, oh, wesa le, thay di nalar udah, si di nabo gua, hula. Tapi, usaha berunai taralu. มาถอดกันนะเศร้าใจใครได้พี่เอ้ก่อนเลยพี่ดูมุมบุรีไปเนี่ยพาไปเลยเข้าเลยอ๋อโอเคพี่เอ้พี่เอ้กี่โมงก่อนเนี่ยจุฬาอ่ะอ่าเก๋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 โมงจุฬาดีถ้าพี่เนี่ยตีเนี่ยเดี๋ยวเดี๋ยวพี่ไปเอ้ตีไปเอ้ตีไปเอ้เลิกกันเศร้าใจเข้าไปพี่เอ้อาตัวพี่ยืนชั่ววินาทีเลยเดี๋ยวตีไม่ใส่ตอนถ่ายแล้วไหมเนาะเข้าไปยากเข้าไปตาพี่น้ำไปเอ้ กูไม่มีอะไรหนุ่มยานอ๋อมันด้วยอาจารย์ลูกลาไม่ติวปูพี่รอดาวนู้บิวลาเดี๋ยวเว้ยเยสไรเยสไรไอ้ฮันรอดตัวนี้กูเอาไปสองฮ่าฮ่าฮ่าฮู้ฮู้ยูเนี่ยเงี้ยมึงไงที่จันทีเดี๋ยวนู้ยูเนี่ยสตองลาไปละเช่จะมาเป็นมาซาดาวมาเลยมึงมีบ้านมามีบ้านมาเช่อ๋อมาโกมียูมาโกมีประมาณสักตีมันชวนมึงไอ้เรื่องนี้มันพูดเชื่อเนี่ยพูดเชื่อฟูฟูเนี่ย กูไม่มีอะไรเอชูเอลี่ต้องสั่งอะไรบ้างอ๋อโอเคเยสเยสเยสฮึฮึยูอะลูกาลูกาลูกาไม่เข้าบ้านกูจะมาทำอะไรบ้างฮะสั่งทำไมนาลียูยูสุดเลยฮะฮังเดย์ฮะบิวตี้ฟูลเคนเฮ้ยมาลูกมีความเสียหรอวะ มีมาลุงมีเสบ้าจะมาอีน้องมาดูแลกูไม่มีอะไรตีเลยตาเนี่ยตีเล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 ย
ตีกาတော့เต็มหมดเลยไม่ได้ขยับล่ะมั้ยไอ้เฉยๆเนี่ยงั้นญาติมาเลยโลจินน่ะเปียวอกုံไปมั้ยเวกันเวกันแม่ไม่เอ๊ะตะมี้เยชุไล่တော့มั้ยเนาะโอ้ตะมี้อ่ะเลยกูมานี่บุรีอ่ะเปียละล่ะขนาดนี้บ่าโอ้มาชุโลไม่อยากเอาแม่ๆก้องซวยอ่ะยังสนเลยโอ้เฮ้ยๆอาจารย์พออแกงเลยยังชุเสียก้องเลยเออยูโรยูเอฟรีเดย์เอฟรีเดย์เอฟรีไทม์ นี่ได้ลาเมนูเยซ่าก้าวมาอยู่ชิงก้าวมาอยู่บิวตี้ฟูลแกเฮ้ยเนี่ยเมียลากว่าลามาดูว่าเมียแหละโลติดเต้ซะกูกูมอร์นิ่งมอร์นิ่งอะมาเลยเดี๋ยวเนี่ยเดี๋ยวอเปียแล้วนึกเสร็จมั้ยเนี่ยจ้ะซ้ํามาเนี่ยกูพี่ มึงกูกูสีแท้ไปเลยอ่ะสิล่ะแท้ไล่ดอกพงนี่เฮ้ยไม่ไล่ไม่ไล่ดอกไม่ไล่ดอกไม่ไล่ดอกฮะกูพี่หรอตรุรอจิบอกดาเดี๋ยวกะแลสกาบอกดาไม่เสียจริงเดี๋ยวกะแลเป็งซ้องๆน่ะเฮ้ยสิลงพาบอกดิบัดคู่มาเอาแทบไม่เปียวเนี่ยฮะอันนี้หาโกไม่ท้วนเนี่ยกว่างะเมียวดีมั้ยอยู่แล้วล่ะอะลุโลโบดาล่ะกว่าเนาะกูมาละดาอี้นะบงอะเต็นะบงเนาะถูกเด้เฮ้ยหยอดเด้พอดิป้าโลเลยเที่ยวกูไม่ก็เมียแลห่าวไล่ด
မှလဲဆိုင်ထိုင်နေရလေဟုတ်ဒီနေ့အရန်ကိုလှနေလို့အတော်စရာများရှိလို့လားလို့မေးတာဘာမှပြင်မထားဘူးလာဖားမနေနဲ့နော်စားကျင်လို့ရှင့်တခုယူစားမဟုတ်တော့မစားကျင်ဘူးဟင်ဘာစားကျင်တာဟုတ်လေဘာမှမစားကျင်ဘူးမိုးကစားခဲ့ပြီမင်းကစားခဲ့ပြီလို့ပြောတာဟာကိုကလည်းကိုပြောတော့ဘုံညောင်းနဲ့ပါပြီးတော့မျက်နှာယူနေတာလုံးဝဟဲ့ရမင်းငါတို့အကြောင်းနေပြောနေမှာလားဟုတ်ကွာမင်းကလည်းအာရဟုတ်တယ်ဟမ်ဟုတ်တယ်ပြောစရာလားမင်းတို့အကြောင်းဒီမှာကြည့်ကြည့်ကြည့်လို့ကလူကြီးစင်ကြီးကြီးကြီးပြောနေဘင်းကြောင်ငါတို့မသိမှမှတ်နေရမင်းငါတို့နှစ်ယောက်လက်တာနဲ့ငါတို့ဖဲ့ကိုပဲစဉ်းစားတယ်သူလားတူတူပဲဟမ်မင်းတို့နှစ်ယောက်ပေါင်းပြီးတော့ငါတို့ဖဲ့ဟုတ်တယ်အမလေးသူတို့ကများဖဲ့စရာလားယုံလုံးလို့အေးဩကိုကအခုတော့တို့အဲ့ဒီလိုပြောပြီပေါ့ဟာလား
ောတယ်လို့ဒီကောင်အကြောင်းနေသိကျင်တော့မှတို့လာမမင်းနဲ့အသေးခံသွားမယ်လုံးဝမပြောဘူးမပြောဘူးဟုတ်သူ့အကြောင်းနေပြောစရာရှိနေပြန်ပြီလားမရှိပါဘူးမဟုတ်ဘူးဘာမှမရှိဘူးဗစပ်ပိတ်ထားလိုက်စားဘာမှဘာမှဗစပ်မတူဘူးဗစပ်အော်အေးနင်းနေဒီနေ့မနေ့အကြောင်းလေးကိုနားထောင်ကြည့်လိုက်စမ်းยายาအလုတ်ထဲမှာတံခွေဆောင်ရတဲ့အထီးကိုခစ်ခဲ့တယ်ဟုတ်လားဝေအာဝေအော်ဒေါ်မီကဖုန်းကြောင်းသွားမှာကိုကွယ်အားကြောင့်ကိုကလေကုသိုလ်ရအောင်ဆိုပြီးဂရင်းလိုက်တာဟိုကိုကုသိုလ်တွေရရင်ကိုကိုတော့ခွဲပေးမယ်လေနော်ရှေ့ရလာခွဲပေးမနေနဲ့မလို့ချင်ပါဘူးဝေဘဝဆက်တိုင်းဆက်တိုင်းစုံလို့ရအောင်တော့ခွဲပေးတဲ့ဟာကြီးကိုပိုးတွေပြောမနေနဲ့ဒီလိုကိစ္စမျိုးမဖြစ်တော့ပါဘူးလို့ခရစ်ပေးထားတယ်လေမဖြစ်တော့မဖြစ်တော့နော်ဘယ်တော့မှမဖြစ်တော့နော်နောက်မဖြစ်စီအောင်နော်ဟုတ်ပါတယ်ကိုကိုရဲ့ဒီတစ်ခါတော့ခွင့်လွှတ်လိုက်ပါ तू နောက်မဖြစ်တော့ဘူးရှေ့ဆက်ပြီးတော့ဖြစ်မှာဟေးမများနေနော်မတော်များနေပြီကတိဖြတ်တဲ့အတွက်လေကိုဖြိုးအပြစ်ပေးရပြီဘလို့ပြစ်ပေးမှာလဲမနေ့ပြန်ကိုကွာ shopping သွားမယ်လေဟာကိုဖြိုးမလိုက်ရအောင်ဟုတ်လားဘယ်ရှင်သွားမှာလဲမနေ့ပိုင်းမယ်ပေါ့ဘယ်ရီယူသွားမှာလဲဖြာရင်းစင်တာဖြစ်မလားတကုံးစင်တာဖြစ်မလားတော့ပြီပါအော်ရပါတယ်ကိုအာမနာနဲ့အလုတ်ကနေခွင့်လိုက်မယ်လေကိုဘယ်နှအဆောင်မပြောတတိကပဲဆောင်လေ Okay all right နော်အာနေပါဦးစိတ်ဆိုးထားလေအပြစ်ပေးထားမလိုက်အောင်လို့ပြောနေရလေကပီးဘာသမီးလဲမင်းလဲအချင်းချင်းဟဲ့ကဟဲ့အန်ဒီဟဲ့ဘာအန်ကြီးဟုတ်ကဲ့ရသမီးဘာလို့ဆွဲထားဟဲ့အမဟိုသူကဒီအိတ်လေးသဘောကျလို့တဲ့အဲ့ဒါဘယ်ကဝင်လဲသူမင်းနေဟာဒီလိုအိတ်မျိုးဟုတ်ငါသမီးကသဘောကျကြိုက်တယ်ဟဲ့လားဟဲ့ဟိုလေဟိုဖေဖေကဟိုသမီးကိုမဟုတ်ပေးထားရမလားဟိုမဟုတ်ပေးထားတဲ့ပတ်စံနဲ့ဟိုသမီးကလေဟိုပတ်စံအိတ်ကလေးကိုပုတ်ပုတ်ပါလွယ်လို့ရရဲ့အဲအဲ့လိုမျိုးပတ်စံအိတ်ကိုရှာနေကြိုက်တယ်လို့ကုန်ပြီတိကြိုက်တဲ့အိတ်ကိုဝယ်ဒီလိုမျိုးအိတ်မဝယ်ရဘူးရှင်းရနော်ရှင်းရနော်အဲ့ဒါရှင်းပြီလားကုမရှင်းရတဲ့အေးမရှင်းရတဲ့ဖေဖေရှင်းမယ်အေးဒီကဘယ်နှဘုံလဲအကြီးနှောင်းအသေးနှဘုံလေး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 ဘုံဆိုတော့9000ကျွဲနော်ရုပ်တော့ချပွဲမြန်မြန်ကြီးမြန်မြန်ကြီးမြန်မြန်ရှင်းပြီးတော့မင်းတို့မြန်မြန်လစ်တော့နော်လေးဘုံက4သိန်းမဟုတ်ဒီက9000ကျွဲငါစာတက်တယ်ညယူပြီးလစ်တော့လစ်တော့ဟောလစ်တော့လို့ပြောနေမအေးခဲမအေးခဲဒီဘာကိစ္စလဲကူရှိလာတဲ့ဧည့်သည်ဘလို့ဝဲကန်းလိုက်တာလေမွန်းလေးရဲ့ဘာမွန်းလေးလဲဟာလာမင်းကိုမွန်းလို့ခေါ်တယ်လေအင်္ဂလိပ်လိုလေဟာညီမတို့ကစပီကင်းတိတ်ထောင်းလို့တင်တယ်။မကိုကြီးရှိမှလာတဲ့မှာလား။ကဲတော်ပါတော့အမေမရှိတော့ဘာကိစ္စလဲလို့မေးနေတာ။အမေမရှိဆိုပိုကောင်းတာပေါ့။ဘာပြောလဲ။မပေါ့အဲ့လိုပြောတာမဟုတ်ပါဘူး။ညီမလေးကလည်းဟိုမအေးမရှိတဲ့အချိန်မှာငါညီမကြီးအေးစေးထိုင်စကားပြောပြီးတော့မအေးခိုင်လာတဲ့ကြီးစောင့်နေမယ်လို့ပြောတာ။အမေကတော့ခတ်သွားတယ်။ဟင်ဟာတော့လေခတ်တယ်တပောက်သေးပါလား။မအထဲကခတ်သွားတယ်အဲ့တော့အမေယူသွားတယ်နော်။လွယ်ပါလေတော့ဖြတ်လေပေါ့ဘာလို့ဖြတ်ရမှာလဲဟုတ်ကဲ့မှန်ပါဟုတ်ကဲ့တော့ဖြတ်လို့ပဲရမယ်ရတယ်ရပြဿနာမရှိဘူးဟိုလေကိုကြီးဒီနားမှာဆောက်ဒီနားမှာရက်ဆောက်နေနော်ဒီမှာအမေကပွဲစားကိစ္စသွားဘယ်အချိန်ပြန်လာမယ်မှလည်းမသိအဲ့တော့ဦးလေးလစ်လိုက်တော့လစ်လိုက်တော့ဟာငါတူမရေလူဘာလို့ဂိုးခိုင်းနေရလဲဂိုးခိုင်းတယ်မဂိုးနိုင်ဘူးဦးလေးကမြမဘော်လုံးသိရဟာ no no စမ်းတာပဲဖူဖိုးကိုပြောနေတာမဟုတ်ဘူးပြန်ခိုင်းတိုင်းမပြန်နိုင်ဘူးလို့ပြောတာပြန်ကျင်လဲဒီမှာရက်ဆောက်နေပေါ့ကျမတော့တော့ဖွင့်မပေးနိုင်ဘူးရှင်းလားရပါတယ်ဒီကပဲရက်ဆောက်နေမယ်ဟဲ့သမီးဘာဖြစ်နေပြန်ပြီလဲဟဲ့မအေးခိုင်ကန်းလာပြီဟာတော်ရေဘာလို့ကန်းရမှာလဲအာ no stand up ပဲကန်းလာပြီပြန်လာတော့ပြန်လာတော့အင်းလို့ခေါ်တာ speaking အနေရောကွာခုစီသာတင်သားမှာသမီးကလေကိုမင်းမင်းလည်းတခြားသူမှမဟုတ်တာတခြားဖွင့်ပေးလိုက်ပြီးရောဒီနေ့ပဲပြောထားရလေအလူခံကနေစပြီးတော့ဘသူလာလာဖွင့်မပေးရအောင်လို့ပြောထားရလေဟာချီချာမအေးခိုင်မအေးခိုင်သမီးကျုပ်ကိုလေကျုပ်ကိုလေတစ်ချိန်လုံးစော်ကားနေတာတောင်းပန်ပါရရှင်ဟိုကျမကလေဘသူလာလာဖွင့်မပေးနဲ့ဆိုပြီးမှားခဲ့မိလို့ပါခဲသမီးအခုဖွင့်လိုက်တော့လေဟဲ့ဒါလေးတော့ခတ်ထားတာဆိုဟုတ်ပြီအဲ့တော့လေလူကြည့်ပြီးဖွင့်ပေးတာရှင်းလားဟာကျုပ်ကိုလူကြည့်ရတယ်ကြာလူနေလို့လားကြာတောင်းပန်ပါရှင်ဝင်ပါကဲကိုမမြင်လိုက်ဒီကိုကြီးကသိတ်ကောင်းလားကျုံလုံးတစ်ခါလဲစားလိုက်အောင်အဲ့ဒီကကိုရောက်မဝယ်လို့ရတယ်နော်ဟုတ်ကဲ့အတုတ်ကိုကြည့်လိုက်တာလည်းစီးလာတယ်ဟိုကျွန်တော်လည်းအိမ်ကနေ night break ဆက်မှစားလာတယ်တော်ပဲစားလိုက်ပြီတော့ကျွန်တော်မမြင်လဲဘာမှမလုပ်ဘူးလား
မီးရလဲပြီးတော့သားမီးမြောက်ပြရှိရုံစအားလွယ်ပါတယ်မာရီခွန်ဟဲ့မာရီခွန်တို့သားမီးမြောက်ဒီဘက်ကိုမျှပြီးသားလိုက်ကျွန်တော်ဒီဘက်ကိုကျွန်တော်သားလိုက်မယ်နော်ဟုတ်တယ်ကြောဟုတ်တယ်တို့ကောင်းတယ်တို့ပဲဟုတ်ပါပြီမာရီသားမီးရစားလိုက်ပါဘုံမီးမြက်လီမောလာလို့ဘုံမီးမစားနိုင်တော့သားမီးမစားကြပါဘုံမီးမြက်စားလိုက်ဘုံမီးစားပါတော့အမသားမီးမြောက်ညင်းမနေလေမစားကျင်နေသားလိုက်သားလိုက်ဟာကိုကြီးကဒါစားလို့ဘွားသေးဒါလိုက်ပွဲလုပ်လိုက်မယ်လိုက်ပွဲမိုက်ကဲဆက်လက်တက်နေသားပါမင်းတို့ကလေငါနဲ့အတူအိတ်အတူစားပြီးငါ့ကိုအနီးကလောက်ကြံနေတဲ့ကောင်းနေဟာဘာလို့ဘာလို့လို့လဲမင်းတို့လည်းမင်းတို့မသိဘူးလားဘာလဲကိုကိုကိုသွားပြီးတော့ချွန်နေလေးမင်းတို့အော်မင်းကမဟုတ်လို့လားမင်းကလည်းကွာဟုတ်တယ်ဟုတ်တယ်ဘောကဒါပေမဲ့သူမကြိုက်ပါဘူးဆိုတဲ့ကိစ္စကိုသူရှိမှသွားပြောတာအဲ့ဒါမင်းတို့ချွန်တာပဲမင်းတို့ကမကောင်းတဲ့ကောင်နေကွာဟုတ်တယ်ဟုတ်ပြီဟေးအေးအေးဘာလို့ဖြစ်လာလဲကွာမင်းကငါ့ကိုကူညီပါကွာအစ်ကမကူညီနေလေဝင်းတို့သေစားလို့ဒီကတိုင်းဆိုင်ရိုးဟိုဘက်လမ်းကိုလိုက်ပို့ပေးသားမှာ။ဟော၊ရ၊ရ။ဘယ်စင်။ဟာ၊ဟောဘုလေကွာ။ဟိုလမ်းဆို။မင်းစိုက်ကားနဲ့လိုက်ပို့ရမှာလေ။ဟုတ်တယ်။စိုက်ကားငါငှလာတာကွာ။ဟုတ်တယ်။ငါဆက်မင်းနဲ့တော့လိုက်ပို့ပေးပါကွာ။ Okay အားကြီးတက်တယ်အချင်းချင်းနေပဲကွာ။ကုညီနေကုညီနေ။အားကြီးတို့တို့တို့။စိုက်ကားစီရတော့ဘူး။နေစမ်းနေရော။နေလိုက်စမ်းစီရပြီ။နေနေနေ။ရ၊ရ၊ရ၊ကျော်ကျော်နဲ့ချက်လက်လို့ပါကွာ။တရားပါ။အေးအေးဒီချက်လက်လို့ပါ။ဟဲ့ရရဘယ်ဘယ်လိုမျိုးလဲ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 ဘယ်လိုမျိုးလ
င်းရလေပါလေဘာပြောဟာအေးငါတက်ကအရှိမယူရတော့ယူရလို့မရဘူးက50ကဝေခွင့်ဝါကြီးဟေးဘလို့ဟာအဲ့တိုင်းစရာကြီးကလူကဒူးနဲ့တိုက်ကငါခါနာလေမင်းဆိုင်ကဘာလို့ဝေခွင့်ရတာလဲအဲ့ဆိုင်ကားကဝေခွင့်လားမင်းကကြိုးသွားတာဘာကွာအဲ့ဒါဆိုင်ကားပြင်ဖို့ဈေးတော့ပေးဟုံးလေကွာဟာအေးရေမင်းကူညီပါတယ်လေငါတို့ကကူညီရရေအခုဆိုင်ကားမှာငါတို့ပြင်ပေးရအောင်မလားကွာမင်းရလေဟေးအမမန်လေးမင်းကငါတို့ကိုဆေးဖို့ပေးရမှာမင်းဆိုင်ကားပြိမ့်မပြီလို့အခုလူလဲခံရတာဘူးမင်းကကိုကူညီပါကွာဆိုင်ကားနေနေလူကဆိုင်ကားမရှိဘွားပြက်မှာအဲ့ဒါမင်းလောက်တာအေးကွာမင်းကလည်းဟိုအချင်းချင်းနေပဲကွာโอเคเลยโอเคเลยกัวไปได้มั้ยนะขะขะเฮ้ยกระดะฮะกระดะโหบ้านลงอ่ะรอท่อวะ3หนองแน่สิเนี่ยแม่อ่ะท่อกันมาไปท่อวะกัวแกบอกงั้นอยู่แล้วมาอายะฉะนั้นขะได้กัวไอ้นามาหมดอ่ะถ้ามิ้นจิอ่ะซิซิงเหรอล่ะကျောင်းအဲ့ဒါရရောက်ပါတော့ကျေးဇူးပဲအေးပါကွာအေးကြောက်ပါတကယ်ကြီးလို့โอเคโอเคဒီလားအေးပါโอเคဒါโอเคဒါ
ကိုကိုတို့ဆိုင်ရမှာလေမင်းတွေ့အောင်မသိလားအဲ့ကြမ်းမအဖေပဲအာဖေငါရင်သေးပြီအေးမာချောက်နော်ဒါဝင်ပါလေမင်းလေးနေပါမယ်ယောက်ျားတိတ်ဝိုင်းတဲ့ပေးမယ်လေမဖားနဲ့မဖားနဲ့နော်ပုံမှန်ဆက်ဖားတာမဟုတ်ပါဘူးကိုမိမပင်မန်းမှာဆိုးလို့ပင်မန်းမှာဆိုးလို့ပြောနေတဲ့ခြေထားကယူသွားသေးလားဟုတ်ပြီမောင်းတထမ်းမဲ့တရွတ်ဆိုတာဘာမောင်းတထမ်းမဲ့တဲ့မလို့ကျူးလားကျိုးကိုင်းမီကိုင်းကျိုးမီဆရာလိုင်စင်ပြလိုင်စင်ဟာလေပြယူနေဟုတ်ပါလေဘာဖြစ်ပါငါဆုံးတော့ကိုကကိုရှိရဲ့နေရာကိုဆိုက်ဆိုက်မြဲမြဲရောက်လာတာပဲမလားအမရှေ့ရှူဘာလို့လာမှာလဲကိုကကိုအင်ဂျီကိုစားသွားဝယ်နော်ဟုတ်ဘာဖြစ်လဲကိုကိုလိုက်စေချင်လို့ကိုရှိရဲ့နေရာရောက်လာတာမဟုတ်ဘူးလားတော်စမှာသွားစီရလမ်းဆိုလို့ဒီတလမ်းမဲ့ရှိတာဟမ်ဘာဖြစ်ကွာကိုကလိုက်ရပြီတိုက်မယ်လိုက်လို့မရဖေဖေးကတေးသေးတခြားမှာလိုက်တယ်မြင်မြန်သွားပြီးတော့မြင်မြန်ပြန်လာခဲ့ပါတဲ့ဟုတ်လားအဲမျိုးတော့ဘယ်ရောက်ကိုလက်ထဲရောက်ပြီးတက်ပစ္စည်းရကိုပစ္စည်းပဲအပိုင်အပိုင်ဟဲ့အမမလွတ်ပါဘူးမလွတ်လို့မှာလေလွတ်ပြန်ပြီမလွတ်ပါဘူးထာသူကဖက်ရခဲ့တယ်ဘာကြောင့်တမိကန်ကြီးမသိဘောပါပြန်လာဟောအကြောင်းမတွေ့ဘူးဟာဟာကုသမှုလည်းမဝင်ကြီးဘယ်လိုဖြစ်လာတာလဲပြုတ်တော့ကဲလာပိန်လာတာခင်ဗျားလိုရလဲညာကိုရက်ွယ်လည်းမဟုတ်ဘယ်လိုဖြစ်လာလဲပုံမြင်ပါမြင်နေဟမ်မမုန်းလို့ပါငါဒီဘက်ရက်ွယ်မှာတောင်းဝင်ကြတယ်ဘာတောင်းဝင်ကြဟဲ့အေးလေခင်ဗျားကလည်းတန်ကြီးလို့လှုပ်ဆောင်တာဘယ်လိုလို့တောင်းဝင်ကြတာလဲဘုပ္ပန်းနားမှာဘာလို့ဆက်ပြောနေဒီမှာကိုပြောအပေါ်လေးရှောက်ပြောနေတဲ့အပေါ်လေးပြောနေတာအခုပဲလေငါမဆက်ကနေနှိုးပြီးတော့ခေါ်လာတာခေါ်လာတာတေဟုတ်ခေါ်လာတာဟုတ်မင်းသိကောက်လူချင်းပြေမှာအရှက်ခွန်းနေတာလားခေါ်တော့ပြည့်လေမင်းတော့မတော်နေဘူးဒါတခြားလူမဟုတ်ဘူးကိုရွက်ွက်ရှည်ရနေဘူးရှည်ရွက်ွက်တဲ့ကိစ္စရှိနေရှိနေဘူးမြင်ရမယ့်ဘုရားရှိတယ်ကိုရှင်းမိလိုက်ခဏလေးပဲမကြောက်နော်ပြင်ကုန်းလေးလိုက်ရှင်နော်ခဏလေးစောက်ကိုပြောနေမဲစဉ်းစားကြည့်စမ်းပါဟဲ့သူတန်ပြူလုံးလို့ရတဲ့ပတ်စံကလေအိမ်ငေါ်ပြင်ရောက်တယ်လို့ကောမရှိဘူးအဲ့ဒီကားတာအိုကရီမဆက်တဲ့နဲ့ပဲတုံခဲ့တာငါမှလေငါသားသမီးတွေနဲ့ငါစားဖို့တောက်ဖို့ရင်ငါဘာငါစီးပွားရှာနေရတာဟဲ့ဟောဒုက္ခပါလေမင်းဟာမင်းအကျော်ရောက်တဲ့ပတ်စံလေးနှစ်ပြားတစ်ပွဲကိုစကားတဲ့ထည့်ပြောနေဟုတ်တယ်ဘာဖြစ်လဲငါလှုပ်စာကိုစောင့်စားနေတဲ့ငါလှုပ်လိုက်တာလေဟာဟုတ်ပတ်လိုက်တာပတ်လိုက်တာမင်းကပတ်တယ်လား好嘞别走了好嘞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 妈妈你不过不过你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 不过不过不过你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 不过妈妈你哦啊我来干了你啊啊没啊你哎哦妈妈带你洗麦好不好好吧到底了哎的话周梦你没路周梦没反正哎呀妈欧尼给都都打都所以你我都没有提路也出不了妈妈不嘿呀没啊他都拉出去了我是弟弟妈妈三三来听你的这块钱妈妈烟妈妈烟啊对呀ဒီကောင်ပြောတာနဲတော့နဲသေးတယ်နော်ဘင်းညောင်ပုတ်ပုတ်ပါလေတခုလုံးပုတ်ပုတ်လှုပ်သွားပြီမင်းရယ်ဗျာဘာဖြစ်လဲဟိုသူတည်းကျွန်တော်လည်းပဲရေပြန်ချိုးလိုက်ရင်အလုံးပုံမှန်လိုက်ရတော့မှာပေါ့ဗျာဟဲ့ရရေချိုးလို့ပုံမှန်မဖြစ်တဲ့နေရာတွေအများကြီးဟာမှန်ရဲ့နော်မှန်ရဲ့နော်တခါပါငါမှန်ရဲ့နော်မဟုတ်ဘူးမျက်လုံးထဲကိုဂျုံမုတ်ဝင်သွားရင်မင်းရေချိုးလို့ရမှာမျက်လုံးမျက်လုံးလားဟုတ်ဘာဖြစ်လဲကောမင်းရရေနဲ့တို့တင်ပြီးတော့ကျင်းလိုက်ရတာခါကြီးကိုအေးအဲ့ဒါကျင်းမှရတာငါပြောတာရေချိုးတိုင်းပုံမှန်ပြန်မဖြစ်ဘူးလို့ပြောတာခိုင်းနားမကွာอีเหรอวะเฮ้ยฮะจอมมอกอ่ะยีชุไลน์เนาะเปี่ยวตาเนาะหมั่นนี่ดันแม่มาอมอจี้ขึ้นตัวพี่เนาะอาจี้อ่ะเนี่ยอาจี้อ่ะมากูหลอกโซยกูกว่าไม่เอายังตื่นเลยพี่ถูกแล้วเฮ้ยตู้เนี่ยน่ะพွေๆหลอกทีละเปลี่ยนมาละตู้อุ๋ยเนี่ยบลูชิมเนี่ยแกเปียวเฮ้ยไม่รู้อ่ะวะงาเสพบ่อ่ะไอ้เราไม่เปียวมาเนี่ยกว่างาดิยีชุพี่จริงซะจี้ได้มั้ยเอ๊ะอะน่ะนอกตะมุตัวอยู่วะมิ้นเนาะแหละถูกแล้วลาพี่แล้วตะมุตะมุลาต้นเลยกิษาไม่ရှိหรอกงาช่อได้ป่ะงาดิกูกูสบอใจส่วนโอเคเอาไล่ไปฮะสาดาเนี่ยไม้ไล่ตานัดตะครั้งเราเปลี่ยนเปล่าซะ
姑姑，怎么我这次 OK？ 我来呗，我姑没说那边少了，没了。先聊哪边了？聊拉面，拉面。偏哪里？拉面那嘛，你那心里去了？大妹，俺老么阿了。亲啊，几肉皮把那羊给扔了？阿贝多包了。啊，不要老几肉来养我们嘞，过了没个人的嘛的，几肉老多养我们来了。哪里？拉面这回来了，拉面撒姐的吃嘛哦，他没撒皮的吃嘛哦，啊，臭豆腐呀的，哎把娃豆腐呀的。哦，阿啥也没留吧哦，这嘛伊嘛嘞，这边种种细的哒，那现在这嘛的对比更加么看，这嘛白搞新宝宝过来，看他们不比啦。得改表啦。好嘞。不拉是哪里？好着哩。得改表啊喏。我不办嘞，说。嘛来呀，我那来那康吉的嘞。啊？不会，我那看嘞，我那康过来喏，啊，鸡皮了嘞，哎，让泥巴一皮了嘞。还是要。来个吧，对呢，见了着，白蛮的都炫了，我们一家里的表来着。不拉是嘞，不拉不。啊，我那拉面呢，你是不要不说，留给他们木打。拉面呢，你是困呀着呗，我见了你了哦，你能卖了吗？哥哥都不讲了，太热了。屁嘛屁呀！怎么？你我单单慢慢变不拉没的，他妈弄哪里？我们呢？我做奶奶啊，当爹呢。啊，当爹。我低了吧，阿弟。这孬没阿弟，不枉你是熬得再白。都没来的，还叫着这孬阿弟，不枉你路看看瞧瞧一手咯。生你大屁的这孬，当爹路没来的吧，阿弟。也来买了吧。三个的马屁你还来？不过我阿爷呢，阿弟，阿弟要阿妹有了。把我阿爷嘛嘞？不过那个阿弟，哦，拉妹也阿妹说了，就那也阿妹呗不？把？我把拉妹也阿妹说了，就那也婆了呗不？路拉妹呢，就那也恐怕婆了，知道了。啊？大妹，多来生，你那我的硬叫嘛对？อันนี้จะเอาเลยตัวใหญ่เหรอไม่เลยฮะนี่เงาเกยจะมาดูฮะแล้วตัวอันนี้จะมีอยู่เหรอเออฟาดเลยนี่มาไอ้แม่เทมาดามาสักกูไม่เห็นเนี่ยงาตะมีโอปีซาแม่ลูกชิบีตามิมินไลน์เนี่ยเกาหลีอาเปียนเนี่ยโลกับบลีเปียนมาหูฮึยัดใส่ได้อันนี้ยัดใส่ได้แต่แกเราจะเอาบัวดีสีดูคลีเราแต่มึงไม่ชีโร่มาละอันนี้ยืนเลยไม่ได้กว่าฮะฮะตั้งไงจีไม่อาจีว่าไม่ก่อไหมไม่ยกวิ่งอะไรแต่ที่ใจฉันทำไม่ยกมืออ๋อนี่เราชงไม่ได้ยกกว่าฉันอะไรยกพี่มาละกว่าไม่อะไรบ้ามาบุตรชอบยกเลยกูฉันอะไรรู้ยังไม่อะไรชงงูไม่มาเซ็งนี่ล่ะเนาะตะเมนกะฉันน่ะได้ยุบเนี่ยตูเอาลงชุบแม่ดาล่ะหมอบูอ๋อกระดาเวอะกูมีชุบแม่นี่แหละปู่ว่าฉันน่ะเนี่ยตูนี่ล่ะมะมิวงาเซ็งนี่ล่ะเนาะมีลามะน้องเนี่ยเนาะเมทุกข์อ่ะเหี้ยแม่อ่ะแม่งกองมานี่เจ๊น่ะมาตั้วจูดาซูอะถ้าบาเซ็งนี่ซาป่าเลยเอ้อะกูงาเดียวได้จูดาหมอบูตูเมยบาจูดาอ๋อเหี้ยถ้าซูแม่งกองมานี่อเมียโหตากูเนาะบ่ฮล่ะหาบาลุตากูยอมมาเลยเมย่ะตะมิวมิมิจูเลยซูอ๋อเมย่ะตะมิวตู้เมียตู้ตะมี้โหลาจูดาบอกเหรอเมียแหละกว่าอเมียตะมี้โหจูดาซ้านล่ะอะกว่าเมียป่ายซี้อ่ะแล้วหมูคนเนี่ยมาเมียไอ้หลูบอกจริงดิอิงป่ายอ๋อลูกป่ายมี้สรมาเนี่ยอเมียโหลาไม่จูซีเนี่ยหลูตะคาได้ไปบอกไล่ฮะฮะฮะป่ายมู้มาป่ายมู้อ่ะณบัดมายาไก่นูตลอดเนตวบิเมียไอ้กอมมันเนี่ยเมียไม่จีได้หูล่ะจีกันนี้บิจีတော့มาอะซี้ตรงเนี่ยละโทราล่ะเมียงั้นดาวเวลาน่ะไม่รู้ล่ะเมียတော့บาลูกเวลามาน้ามามีเรียมสิบ้านเนี่ยมีกองซินซ้าเนี่ยอะไรจังตรงเวลาที่ลงมาก็ชี้จู้นี่ล่ะอ๋อมีกว่ามียกมีเย็นเนี่ยเมียยีซ่าท่าเลยลูกฮะมียกบ่รู้ว่าใจมาร้องฮะมีบอกดอกกูน่ะตะเท้ยกซูปาตะเท้ยกดูฮะลําเมมาตองซ่าเรามามียกบ่รู้ว่าตระมาบ่ฮู้อ่าไม่กดไล่ดอกกูเฮาได้เลยงางาดอกกว่าล่ะแท้ลงงาดอกบ่ฮู้ดอกตั้วบ่กว่าใส่กูชอบเนาะโอ้มีอ่ะแหละกว่าดีบ้าโหเนกิซ่าเนี่ยอะหลอกดีญัสิญัสน่ะเป็ดไม่ได้ซ้ํามาเน่มีอ่ะแหละบ่หมอดะกิซาหมอบูกว่าตู้เมียงาอเป็ดเปียวลึกไล่ตาใช่งาตะมี้โหเเละนอกไอ้หน่าเเละมาเราใส่กู้ไม่เย็นเเละเฮ้แม่ใส่กู้เย็นมุรุล่ะตะคาตะเลบากว่าฮะอ่าหมอบากว่าไอ้มัดแท้มาโลเปียวล่ะมิ้นโนว่าเเละไอ้มัดแท้มาเราใส่กู้ไม่เย็นเเละเด้งาตะมี้เนี่ยละแทบไปแม่หลูอ่ะชี้พี่ตาเด้โคเรียเป็ดมิ้นๆไลน์เนี่ยอ๋อมิ้นๆไลน์นักรอล่ะนักรอเเละนักหยอกจาเเละงาไม่ติ
nga ti da le aku nga ro nay yak cha ma anao sya pe mae lu po la bi min lo le ba ma ma ku ni nai ha ya ngo do me a lu lo ma pyo au le kwa ti ma pyatana de khu phit la bi so yin sin sa bo lo le ai sin sa le sin sa le ai pyatana ai a phi ya ta ni ya ma shi ko shi ni de kwa ngo do min la nyu wa le thau na khan ma bi ya thwa ba wa thwa ba min a lu le ma sin sa la lo min ma chaung pe mi ya min na le la ka pyo ta ma nga ba lo wa ma अमले ไอ้เนี่ยละคันน่ะกว่าပြောပါပြောมั้ยဆိုရင်ပထမဆုံးနံပါတ်1ဥစားပေးအနေနဲ့အဲ့ဒီမင်းမင်းလိုင်းဆိုရဲ့လူကဘလို့လူစားမျိုးလဲဆိုတော့မင်းသိအောင်စုံစမ်းရမယ်ပြီးရင်ကော်မလီကမင်းဘက်မှာရှိနေအောင်မင်းအပိုင်စီယုံထားရမယ်กว่าဟဲ့အဲ့တော့မင်းတို့ကိုညီကြပါလားกว่าโอเค all right ဝေးရတာပေါ့အချင်းချင်းနေပဲကွာ all right ပဲ all right ပဲကျေးဇူးတင်ပါတယ်မင်းမင်းကသူများကို okay all right လုပ်မယ် all right ပဲမင်းကဘယ်တော့မှာเอ๊ะเอ๊ะโหโหตัวมาเบี้ยวเลยคุณนี่อ่ะดิพุ้ยๆหลุดท่าได้กิษาดิงากูกูตัวช่อมางาอศีเบียงมิ้นรู้สุดองไม่อยากหรอกงารู้สุดองคายนี่มิ้นจิ๊ดจินน่ะมิ้นสุดองยินแล้วมาป่อตัวมาตารู้เฮ้ยมิ้นอ่ะดิตะตะลงอเมียเต่นเลยกองบ่หมูว้าหลุดตัวได้เลยกว่าเนาะกัดไปหลุดตัวได้เลยตูเนี่ยจ่าတော့โอเคတဲ့အော်တယ်ရှောက်ပြောသူတဝါရောက်နေပြီလေအေးအဲ့တော့ဘာလုပ်တာလဲအဲ့ဒါဘာလုပ်တာကြီးမလို့ရှင်ကြီးထက်တဲ့ဘာဝင်လာလောက်တာလဲကိုကခိုင်းလို့ရှိမှမမရှိတာကျမဆိုင်မယ်ကျမဘာသာကျမနေတဲ့နေနေနေမှာပေါ့မှန်တာပေါ့မှန်တာပေါ့ကိုကလည်းကိုကချစ်သူဆိုတော့ဒီဆိုင်လေးကိုဘယ်နာတိပြဝင်လို့ရအသေးဒီပါဝင်လို့အဲ့ကြောင့်ထပ်မပြောနဲ့နော်ကြားချင်ဦးဟုတ်ဗျာဘာဖြစ်လို့လဲမတိကြောင်ဆောင်ပြီးလာမင်းမနေနဲ့နော်မမေးလို့မရဘူးလေမင်းကျင်လို့တကူတကလာခဲ့တာဟုတ်တကူလုံးပြောင်းသွားပြီလားဟောင်းလဲจุမုံနေလေမင်းတော့လောက်ထက်လာရလို့လက်လက်တချီတော့မပါနဲ့ကိုရဲ့စိတ်ဆိုးနေမှန်းသိလို့ဒါချွတ်လာဒီမကျန်ဒါပါလေကိမဘူးလေကိမတော့ကိမဘောဒါပေမဲ့ကိုစားနေကြကြိုက်တဲ့ကိမကိုကြီးသဘောကျဆိုโอเคအော်ရယ်ပဲနော်ဟုတ်တယ်မလားထပ်ပြောပြန်ပြီဒီစကားကိုဒီစကားကြောင့်တစ်ခုပြီးတစ်ခုဖြစ်နေတာမမှတ်သေးဘူးကိုရဲ့အဲ့ဒါလေကိုရဲ့မွေးရပါဗီဇာလေးကိုကိုရဲ့ကိုကလေလူတွေကိုကူညီခြင်းနဲ့စေတနာထားတယ်ဒါပေမဲ့နော်အဲ့ဒါရကိုတို့အကျိုးမျိုးပါဘူးဟိုတခါတလေတလွဲတချော်လေးဖြစ်သွားတာတော့ရှိတာပေါ့နော်ကဲပါဟိုဖြစ်ပြီးတိုင်းပြောမနေတော့မဟုတ်စားမလားကိုခုန်ကျွေးမယ်လေစားပါဦးမဟုတ်ကျွေးပြီးချောင်းခလေးလည်းမဟုတ်ဘူးခလေးပါကိုတို့တော့လေကိုချစ်သူလေးကိုခလေးလေးလိုလည်းချစ်တယ်အာချစ်သူလိုလည်းချစ်တယ်ဟိုမိန်းမလိုလည်းချစ်တယ်လင်မယားလိုလည်းချစ်တယ်အတူကဲတော်ပါတော့အရန်များနေပြောကဲတော့မကြားချင်ထွက်သွားလို့ပြောနေတော်မတော်ပါဘူးမတော်ပါဘူးကိုကိုစိတ်ကောက်ပြေမှသွားမှာသွားသွားတော့လို့ပြောနေရယ်နော်သွားဦးလို့ပြောနေရယ်နော်ရှင်သွားတော့လို့ကျွန်မပြောနေနော်ရှင်မဟုတ်ကိုကိုမသွားဦးလို့ပြောနေတယ်နော်ဒီလူရတော့နာတော့မယ်ဒီကနာချင်းပါဟဲ့ကောင်ပါဟဲ့ကောင်လေအမေလေကအန်ဒီပါအန်ဒီငယ်ပါအန်ဒီဟဲ့ရုတ်ဒီလေကညာမင်းပင်နေရမှာနေနေတာကျွန်တော်အဆောင်မှာတန်ငယ်ချင်းညောင်းနေတူငားနေတာပါခင်ဗျဩတလားဘယ်လောက်ပေးရလဲငားလားငားလားအေးဆိုးပါဘူးတန်ဟဲ့ကောင်မင်းကငါအဲ့ဒါမင်းနေတာမဟုတ်ဘူးမင်းအခုဘယ်နားကိုရောက်နေလဲလို့ငါမင်းနေတာဟာငယ်ငယ်မျက်စိမမြင်တော့ဘူးလားငယ်နှုတ်လုံးဗမာဆရာနဲ့ပြလိုက်ပါလားဟင်အတိရှိတယ်အမေငါလှုပ်လိုက်တည်အောင်မယ်ဘာဖြစ်လဲဟဲ့ကောင်ငါမျက်လုံးကောင်းတယ်ဟုတ်เนาะငါမျက်လုံးကောင်းလို့မင်းငါသမီးနာကိုရောက်နေတာမြင်လို့မင်းဘာမှနေနေတာလဲလို့ငါမေးနေတာအော်ကျွန်တော်မို့အငယ်မို့ကျွန်တော်အဲ့ဒီမို့လိုက်ပြီးကြော်ညာနေတာအတူအနီးကရှင်းပြနေတာဒီမို့အကြောင်းရှင်းပြဟုတ်ကဲ့ဟုတ်ကဲ့အေးရှင်းကျင်ငါနဲ့ရှင်းသမီးထဲဝင်တော့သွားတော့သွားတော့အားလက်ကြည့်နေသေးတယ်ဒီကကြာမင်းကိုငါတတိပေးမယ်နော်ဟုတ်ကဲ့ငါဆိုင်ကိုမင်းပစ္စည်းလာပို့တဲ့အချိန်ကလွဲပြီးတော့အရေးတောင်ငင်းခွင့်မရှိဘူးဟုတ်ကဲ့ရှင်းတယ်နော်ဟုတ်ကဲ့ရှင်းပြီသွားတော့တကယ်သွားတော့ဟိုဘက်ကိုသွားတော့အဲ့ဒီမိရလေဟိုဘက်ကိုထွက်သွားတော့ထွက်ပေါက်ကဟိုဘက်မှာထင်လို့ဟာထွက်ပေါက်မသိဘူးမသိအေးမင်းကငါထွက်ပေါက်ပြမယ်သွားဟဲ့မမျိုးကြီးတာငါဘာမှမဖြစ်ဘူးနော်မင်းမကြီးနဲ့ရက်ခွက်ကခုနတမျိုးခုတမျိုးနဲ့ငါမျက်နာမင်းကိုကူးသွားတာတထေးရုပ်တထေးရုပ်ဒီတော့ပြောနေတာဟဲ့ဟဲ့ငါတို့ဒါမညစ်နဲ့ရောင်းဝဲညစ်ချင်ကိုကိုအဖေကိုသွားညစ်ဘာလို့ညစ်ရမှာလဲ
ไม่นี่หรอกเป็ดตนาเดี๋ยวเราตัดเลยตัวเมียญีมินนี่งาเนี่ยกูโกเนี่ยดิตัดป้อมมาบ่หมอบหรอกเนี่ยตาเลยเมนกูโกเนี่ยป้องเนี่ยนะมึงป้องนี่โนซ้อนละพี่โซ่ซี่นี่ล่ะบ่กว่าเออไม่เหรออะเสียไม่เหรอตาเลยเมนงาอ๋ออะเย่บ่ได้ไม่ไม่ย้ายน่ะไม่ย้ายน่ะฮะบ่ได้เลยนี่บ่กว่าเมนตัดมาต้องหมอบ่ต้องหาวัดตอกหรือย่าเลยใช่ป่ะเมียกูโกบ่รู้มามาตีเด้อก่อเมนไต ไต่ไอ้จุกมาต้องเลยเฉยมางาเส้นซ้าพี่တော့งาไม่เอาบลูกูญีอ่ะมึงเนี่ยอ้าวเปียวมั้ยอ๋อมาจี้เจินเนาะไม่เปียวเนี่ยเมินโหละไม่ไต่ปูเมินเสียกูญีเนี่ยไม่อยู่เมินโหละไม่กูญีอูเอากูเสียเนี่ยบ่เมินอ่ะกูเนี่ยวุ้ยไปก่อนวุ้ยมาเนี่ยมึงเอาซ้อมเปียวเนี่ยเนาะเฮียเมินอ่ะเมียตู้ซ้อมเปียวเนี่ยล่ะตู้ตะยังนโกเนี่ยซ้อมเฮ้ยเฮียมึงบ่ซ้อมไปท้าซั่นเนาะมินเนี่ยวุ้ยเลยไม่ก่อมั้ยดิ
mau lihat ibu bapa tua cora, tua lah eh, hari mau bawa zau lah eh, alah, aku bawa jauh, tuh meh, tu tu mew, alah dong, tuh dulu dia bawa, pilih apa malih, tuh dulu dia ni bazi gua, tuh dulu dia ni bazi, dia, tuh dia mana, ni tuh dia mana, ngadu ngadu lagi. Wow, songzai me, dia wow songzai me, nasi ayam juga. Aku tu kaya saja lah tu mesin ayam tu. Lekang ngapu kau bawa, bawa pun ini. Mungkin saja tu mesin ayam me, ngasih me me. Ya, mungkin mesin ayam, mesin mah aku songgol ayam me, no? Ya, ya. Saya nak ikan. มาเฮ้กันเนี่ยพี่ยังไม่เสร็จตัวยาฉันรู้ตัวยาสั่งมาฉันรู้เลยกูไม่ไรเองพี่ยังมาเลยฉันรู้ตัวที่ฉันสั่งเอาบ่ฮัลโหลยังไงเว้ยแล้วที่พี่ยังสั่งมาเลยมาคุณเดียร์ยังตั้งยูว่ะตั้งยูว่ะแม่ไม่แม่ที่กูเรียกการเลี้ยงจะเลี้ยงจริงป่ะอ๋อตีบ้าแต่เนี่ยไอ้เดียวไม่เลี้ยงเดี๋ยวฉันจะรู้แบบพี่บ้าเลยแม่ที่ไปเนี่ยฉันก็เนี่ยอาจจะมีเรื่องที่จะรู้ตัวอ๋อ โอ้ลามีอะกูยี่ก็ใจดีนะโอ้จิโร่งานนี่กูยี่กูยี่ทำมาสิโร่งอะลามีอุดรขอกูละบ่ฮะโอ้คุณเลี้ยงกูเลี้ยงมากูเลี้ยงไหนโอ้ฮะตมีมาดิชอบมีเนี่ยเลยมองเลยจิโร่เลี้ยงอันนี้กูยี่สานเนาะกูยี่หนาละมีที่อะบ้างบ่กูลามีบ่กูอะกูยี่อะกูยี่อะมาอาชีพอะไรเนี่ยมาลูลูเนี่ยดีเดียว เอาทำไมจีเนี่ยกูยังไม่น่าไม่มีส่วนยิ่งกูเลยเนี่ยไม่รู้กูเนี่ยมาเก่งถ้าใช่กูเลยอยากนี่เดียวโอเคชิลล์ดีเลยเนี่ยฮ่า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 
ตั้งชื่อเอ๊ะตั้งชื่อเองมูมูมาหนีบ้านหนีไอ้ตั้งชื่อนี่โอ้เอาชุบนี่แหละนี่เดียวเฮ้ยอะไรเอาไปวะฮะฮะตั้งชื่อเอาเลยอยากเข้ามั้งฮ่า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 ฮ
ကိုကိုမိမိလိုက်ရဲ့ဟိုတမီးကကိုရီးယားကားနဲ့စိတ်ဝင်စားနေရောဟိုပြောမိပြောရေးပြောတာပါအစိတ်မရှိပါနဲ့နော်ဟုတ်ကဲ့ဟာရက်စာရက်စာရက်စာအေးဦးလေးကလည်းကော်ဖီတောက်တာရက်စာနဲ့မြည်ုံလားဝင်ချုံနေလို့ဟုတ်မပြီးခဲမပြီးခဲတမီးဘယ်ဒီတတိပဲဘယ်ဒီတတိတမီးရေတော်တော့ကိုကိုရုပ်ရှင်ကိုဆက်ကြည့်နေစမ်းမဟုတ်လားမင်းကကိုကြီးကခါကြီးတော်ချိန်တယ်လူလေဟာ ဟုတ်တယ်။အော်လာမင်းတော့ပဲကိုကြီးလေကိုကြီးကပြန်လာတာဇာတ်တော်ကြီးအများကြီးပါလေ။ဟိုလာမင်းကိုပြေးမယ်နော်ကြိုက်တာလို့နော်။ဟိုလာပြီးတော့လေဟိုမချုံးမချစ်ပြောအောင်ပဲ။ဟိုချွားထားတော့မဟုတ်ဘူး။ဟိုကိုကြီးကမှနေတော့ကလေ။ကိုကြီးကမှလေအိုက်တာအိုက်တာတရုတ်ဆောင်မင်းတော့လာခေါင်းရယ်။ဟဲ့ကိုကြီးကလုံးလုံးပြောလိုက်တာကိုဆက်တင်ပြီးအရင်မှပြေးမယ်ကြောင်းမလုပ်တတ်ဘူး။အယူများလားမသိပါဘူးနော်
ไอ้ห่าปุ้มมันไม่เข้าอายุล่าไม่ติดอยู่ดิแกลูกเปียดิแกลูกฮะ
ไอ้หมูกระดาษอ๋อไม่เอาป่าวโอ้ตุดีซะแล้วน่ะมาป่าเลยไอ้ลูกเดียวจะมาตุเปล่าเนี่ยวะโหไอ้หมูเนาะเอาแล้วไม่เอาป่าวไม่เอาป่าวโหไม่เลยอืมโอ้ไอ้เดี๋ยวน่ะซ้ํามาเปลี่ยนเลยทําไมล่ะอืมหาไล่ดาแล้วโนมาหยอดาว่าขี้ป่ะเอ๊ะลําไม่พาเปล่าล่ะเลยถูกเลยเอ๊ะดีใจหลูยาเลยตุ๊ยซ่าตอดาจริงเนี่ยซ่ายาแม่ตอกยาแม่บัวตะตองงัดจี้จาดีใจหลูเปล่าดีใจหลู ผมไม่เอากูเอาป่าวตัวไอ้เถอะกูเอาล่ะมันเลลุยนี่เดี๋ยวเปล่าเสียมึงซ้าตอบมาละเปลี่ยนเข้าดีล่ะโนๆๆๆๆที่มาได้เดินน่ะป่ะที่มาเดินน่ะสัสๆนี่อะตะตุบไปเลยกูเองเนาะป่ะไนท์ไพรฟัสหาไปเนาะไนท์ไพรฟัสไอ้มาไปซ้าเนาะอ่าโอเคแทนจูไทจูไทจูลาเมมินูเนี่ยก็ใส่นิ้วอยู่แม่ มินูเนี่ยก็ใส่นิ้วอยู่แม่งาดีบานี่มั้ยดิเนี่ยแหละโหเนี่ยมางาได้บูรุนี่ห่าล่ะบูรุอ่ะงาเอาลุบไปมาหมดใส่เนี่ยมาบูรุไม่ရှိဘူးလမ်းကြောင်းရှိနေဆိုရင်ငါ့ကိုလာခေါ်နော်အေးပါကွာငါတို့ကလေကုမ္ပဏီကအလုပ်ကိုမလုပ်ပါဘူးမင်းအလုပ်ကြည့်ပဲတောင်းလျှောက်လုပ်နေရတော့လာငါစောင့်သွားမယ်ဒါရတောင်းမယ်တောင်းမယ်ရှင်းလို့မရောက်ထင်လား ဟုတ်တယ်ကိုကိုဟုတ်တယ်ကွာအဲ့ဒီကောင်အလုပ်ပြုတ်ကွာရှင်ဟိုအလုပ်ပြုတ်တော့ဆိုဒီလိုပါဟိုဒီဇိုင်းကိုလာခွင့်ပါမယ့်ပိတ်ခံနေရပါဘယ်လိုဖြစ်တာလဲဘာဖြစ်အောင်မလဲဒီကောင်ကအလုပ်လုပ်တဲ့ခါအလုပ်ထဲမှာအာယုံမဆိုင်တာအားနေကြောင်ကျင်းနေတာအဲ့ဒီကြောင်တတိယတိသွားပြီးဒီဆိုင်လာခွင့်ပါမယ့်ကိုပိတ်လိုက်တာအဲ့ဒါဘာသူပြောလိုက်တာလဲ ကျွန်တော်တို့ ကျွန်တော်တို့ကပြောမလားကိုယ်တကယ်ချင်းချင်းပြီးတော့ကိုကိုနဲ့လည်းသဘောမတူနိုင်ကြအเจ้าမှမရှိဘူးဟောတကူတော့ရှိပါတယ်ဟောလေကိုကိုဖေးရမြာကျွန်တော်တို့လုပ်ထဲကိုဖုံးများဆက်လိုက်လားမသိဘူးနော်ဘုရားအဲ့လောက်ချီတော့လုံးလိုက်မှာတော့မထင်ပါဘူးဘုရားအဲ့လောက်ချီတော့လုံးလိုက်မှာတော့မထင်ပါဘူးဟုတ်ကဲ့ဗျာဟာဦးလေးကိုဘုံမှန်သွားပြီဗျာဘုံမှန်ပါပြီရေတံမူးရွာကွာမသူလုံးလိုက်တာလဲဟိုကောင်မင်း
ไม่เอาเลยโอ้ยตามุเนี่ยทุไลจังอารมณ์เนี่ยเอ๊ะเข้าดิเข้าดิฮะไม่อูเลโอเมียกาเกตโตแล้วจะทาปั่นลั้นโนมาเยตามุเลนี่ปิชาบาปะปิชาบาโหลไล่ตองเนี่ยดูเมียเนี่ยล่ะไม่เปียล่ะบ่อมุจีเด่เนาะนี่บักกะนาโหลบ่อูเลเยอูเลอูเลโกเตชาจีเด่เตชาจีอีหลอกค้านๆอีเนี่ยอไม่ป่องจองโจจองจ้ามาเยตามุเลไล่กอกไปยาวซ้าเนี่ยเดลูโลเทนโหลล่ะใช่มาเด้บ่อะเทมาเด้ฮะบ่อูซ้อกอกนี่ล่ะอูเลบักกะนาโหลบ่ดิกอง
我不知道你咋吧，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 我不知道你咋
高万米小片嘛啦，要管嘛老马多了。别骂他嘞。ก็ตอนนี้ตั้งไงเนี่ยยังอยากเลยเนาะโอเคดีกว่าเนี่ยส่วนนี้ตอนนี้จะมีมาเยอะว่ะกูยืนยันได้กันเลยเปล่าลูกรวยได้กันเลยช้าลูกแต่แม่พาไปพิจิตรเลยมึงมึงยังใส่ใจพิจิตรอยู่เดียวเลยพิซซ่ามาบอกอะไรเราเด็กดีกว่ามึงรู้ว่าช้าโอ้จะมาตัวนี้ตัวจริงอ๋อด้วยมาบอกขอไปมาบอกอ๋อโอ้ปะปะพาไปรู้ด้วยจ้ะอ๋อไอ้เหลือแต่เลยเหลือไปยังอยากเลยพี่เอา จะมาไม่สิจะมาพี่เจนมาพี่เนี่ยกูจูดีเนี่ยกูนี่เนี่ยดีกว่าสู้เลยลูกเขาอยู่ฮะเลยสู้เลยอ๋อสู้เลยอุ้มมาไปยังไม่สู้เองตัวยี่จีน่าเนี่ยยี่รู้ยาเลยยี่ปีด้วยเนี่ยเปียกเข้าบุตรตัวขัดเลยอ่ะจะมาเนี่ยมาใจมึงละยี่ตัวมาสู้เลยจะมาเนี่ยเอาเด็กมาจะมาไปลูกเมงคลีนี่มาเอาไม่เนี่ยจูดีดูดังไล่ดีจะบอกจ้าเนี่ยเทนี่นะแล้วมาบุบบ์เข้าเสีย มาสุยเดี๋ยวสุดเดี๋ยวมาเช่าสุดมาเช่าก่อนอ๋อไปเช่าสุดไปเช่าป่ะอ๋อยังจารีประกาศพี่เอ็งพระมิงลีประกาศพี่เอ็งมาเช่าใจกันเลยลึกซาลุยอะไรเจ้าสามลาตึกสามลาเจ้าสามลาพ่อสามลา
现在还想表娘嘞？莫不哩，我吃过药了吧？我拉面呢不得了哩，我。我吃过你的狗屁朋友们，见到你了，我哪里的？熊丫头吗？没那些搞笑嘛，哪里不？谁讲你的估计都有，连票没要没哩？是。我偏爱上么表娘了呢？谁搞表娘闹着吧？我嘞。哪闹没嘞？把温州来接，我家里一千块钱的，你偏爱买自己穿了。没穿了，人我没穿了，谁家？哎呀，出这样的，把我娘对家给看病了，出来了，不都慢慢追来个？我找着啥主意了嘛的？俺俩没勉强商量，过钱啥不要，过半生的路，过过第二个脾气啊，喏，给俺俩面光到了。还干路嘞？不都慢慢追你，有些我娘问家没哩？俺俩不嘞？我这样说定了不？发飙嘞？我不哩，哪里人能搞不搞住了？用了用没定嘛不？我嘞，俺俩进门来嘛呢？我要帮忙没路吧？我路还上不了了。哦，差了嘞，不过是在那包里。看出来不表了，上桌了啊！你家这里边没追没，所以桌了啊？追我？喏，爸妈来没追我，爸妈来没抓我，你妈被 A C 打了。你家这种阿比不？你上桌了嘞，这是哪里？有请我们。等下去。大哥，给我过啊！来吧，我们来接。好，好，好。把屁股，那他不打你了，来喽！旁边来。没事啊，估计找你喽。来喽，来吧。明天我杀不了，没放你一个。哦，俺要这边听一下，那我来不做么没用，俺来不做么没用，喏，俺来做啥嘞？别了，别了，别了。哎，别了没啊你？哎，没没没没，哪年的？嘿嘿，哦，地头烧米，另外地头拉屎的那种啊，他叫了米来了。哎呀，哎呀，好嘞，明天我这样表嘞，喏，后边在哪？俺不在哪铺？地红一边在哪？好吧，那个，好吧，那我估计啊，我包啥来了？拿来五羊了，包五羊嘞？怎么包拿五羊了？不要么了？不是干表，俺打我不听，不是干表。我那家妈骗你啊！我高高表在往面上的路多走两路呢，高高表。对了，外婆，没我有啊，白朋友对的呢，对的，你干嘛来？你有啊，俺也大一朋友这个地啊喏，地方是什么话？老爷们别说啊，大一朋友，俺有啊呢，啥也别来，都来帮到你的，明天都嘛高原来，现在在地都高原来，他们来在外面拍呀，好没有，够够了嘛，没有，你够够的不？不要来嘛，好没有，大家来嘛，别听。这白婆母的给地了喏，地了就表你了哇，没啊嘞？没，啊谁别拉了嘞？太厉害的嘞！他别污了，当啥你了？那那男人嘛，啊没啊嘞哇，干嘛不要当嘛哇？没啊嘞哇，谁别别嘞哇？没啥别人嘞嘛啦哇？大人嘞嘛别的污，白婆母的给地了喏，妈讲妈咪了。没污嘞地他行，妈地嘞。好有啊哇！好有妈地嘞，容易不表。这个妈咪了喏，谁不是容易？妈妈咪妈咪的，妈咪妈咪的，妈咪的咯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 ，这边阿拉我妈咪嘛，对啦。容易不表，不表你。太厉害的嘞，妈咪嘞，都连毛头呢嘞。没姑娘，我把把老奶奶的，可是路也带开啥道理嘞？你那都好嘛的，反正好，别的嘛，偷那样不弄完的嘛，他偷那样不弄完的没有。别叫个伊来不？别那个啥，别跑到牛来家来不？啊啦咪啊！你谁那的？那把伊来，啥的嘛，乱乱碎碎的的，伊别来家了嘛。那把我啥的嘛，伊来，哦，那叫我没地方的不？没弄那哪的呀？啊，手啊背的啊，路微风家背啊的。那把一朋友都没地了喏，地耶！那如果他没那钱，就啥的干，家都是那拿血呀、贴呀的。啊，那我嘞没地了喏，地吧嘞，看到没？哎，够牛！古路他弟弟啊，那一来点，我把一收，我三天一斤那么多，一斤一来吧啦，反正没朋友拿表的啥的。他们买俺的去看山的啊那个，我把有三爷背不住，我包饼面包呢。
那我倒没溜了呀，我们全家人，那我倒没弄可能。我跟你说了，宝贝宝，奥马西的，奥马西的，宝贝，哎，奥马西，奥马西的，别来了，你看看，你我没弄没？那有，你奥来的，那宝贝，哎，宝贝，奥马西的，我做了奥马表，我来奥马表了，你奥马西的，我来奥马表了，你听我们那个不得了的，宝宝，宝宝，你听我们，奥马西的，那我弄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 ，你再弄不就？他再弄。 没有，没有，你要钱留着，这光地路，那路啥地路？哎，留着，啥地路？没有嘞。啊，没呀，不要话话，那不要嘞，不要嘞，我也不想，没路，好了吧？今天，我们就，这个，这个，那我，现在我没路。哥，没有，你，爷，你，那路没，那路没，那路没，加油，那路，加油，加油，加油，谢主任，到了，谢主任，到了，到了，谢主任，到了。 多少？我没弄过，那咱们咋用？哇，后面都没得钱多少？那边捞起来吧，把那大子拿片，哎呀，我也带个鸡啊！嘿嘿，那后面抢过来的，必定得后面抢。抢，抢，抢！快来，我立马就抢。嗯，来，不要了，宝贝宝宝。那不要的，宝贝们。真的哇，哪里的？我的，那叫我送一点酒的，你妈没呢？酒钱我有，多少没得酒？来，你们到多少没酒没有？多少的吧？呀，哪里的？ 我没那么呀，弟啊！不，不，啥呀？那么低了些？哎，没打完呢，下边偏倒来吧。啊！没有，没得，对，没人来，没人过，没人。 这么可乐姑娘吧？谁？OK，不要，把你OK的来，没那你那地了啦，没地了。哈，没地，那都还没叫不了，不地呢。我讲那地了啊，我。地了姑娘找那不？你怎么挂？妈的，信用表里边。我，你要的，怎么那都找不来了？哎呀，那姑娘呢？这姑娘不得了。我，不嘛，不得宝，怎么都让我们地包去？啊，得，得家娃儿，得家娃儿，好呀，你妈哦，哎呀，你要个来闹些大皮毛不？哎，查明我了 ，OK 的，OK呗。那，你妈，给我下回来，家里的，立着。 几十年没，几十年没，这是为了好，这是嘛？假如我说话，没样的，哈，你妈要，对我那么多年的话，六年的，哈，你家来咯，对家来咯呀，对家来不过，哈，没样的，我都都要交你一个电话，送人家来，好给力，好给力，老师要你的，哇，是要你的，是吧？干嘛六幺七我们就要呢？六来的，这第六的几代哦，几代的？第六的几代哦？哪里？你妈，啊，叫叫叫你，对，王伟，哎，叫王伟的，王伟，没有，那这一看你呢，啊，他才拿票上来，那这一看他妈是王伟，你把那几哦，没有了，搬了，哎呀，哎呀，也没来呢，没样的，没得叫大姨妈，哎呀。 那路盘哪里？咋叫大米路标了？我嘞，这哪路？盘哪里？我们那门口里呢，门路呢，路沿的走。哎，那都标了，都盘嘛，这哪路标标标标标？这路不好嘛的，这路盘嘛不标好呀。那我们路，路边路不标，路边路不高。啊？我盘哪路？我那标了，是阿姨说。是呀，你们身上几路米个？是呀，是呀的。阿妈也包嘞？怎么都要包？ 都没意思，没人来盘呢，咋办呗？没意思，没得嘛嘛，盘呢叫我们没地方嘞，谁来了哦？谁来了？哎，啥看样嘛先？给啥看？嗯，好了，好了，好了。今天晚上，阳光白日当头路一样，明天早上我们要买地方。怎么嘞？股票股数也没水，你们股股吧？都阿妈给介绍出来了吧先？好吧，姑娘。 今朝来今朝为难你，对，咋为难你？我今朝为难股票啊，你还用过年节那年啊？你中午过年节该留点吧。好吧嘞，都来嘞，今朝还那么偏，单单在这边吧嘞，都是看他们厂里苦了偏啊吧。好吧，姐，今朝你排名他的，别看明个月嘞，第六月都要呢，这三五没洗骨髓的家伙，可吃不上吧？都话的。
ยากุญญูเลยตะคู่เราตะรีไปจ้ะกุญญีน่ะเสร็จสิแล้วก็มาแล้วได้แม้รู้จิไปกุญญีโอเคๆโอเคจ้าล่ะเตียเสียไปแล้วอะคู่โหลเลยมะกุญญีเนี่ยตัวกุญญีเลาะเลยโกอ่ะย้อไปดอกขายเอาตรงกลางกลางหมดนะไม่ผิดเสียหรอกเนาะลาเดมลาดิสกา ओके बा ออร์ไรออร์ไรมุจาจุนโนโอเคโอเคมิเลสินญินติมีเนาะอคัมติมีดุขข์ยอกตัวနိုင်เลยจ้าล่ะဟုတ်โอเคเสียอีကျွန်တော်ဝင်နေတယ်အမကန်လေးစားလီကူနေနေဆက်ကြကျွန်တော်ခုလုပ်လို့ तमी ရှင်ဖေ ဟို तमी တငယ်ချင်းရဲ့အမေရဲ့ဖြေနေတော့ဘယ်လို ဘယ် တငယ်ချင်းပြောလဲဖေ ဟင် ตมี้มะเนี่ยตั้วได้กิจสาวเมินนี่ล่ะดิอ๋อแล้วตั้วบ่มีเปียบ่รู้ตั้วตมี้เปียวတော့ဟိုตมี้ตังเงินเนี่ยอเมนี่ไม่ก้าวลุซื้อหยุดเดินลุตั้วล่ะสู้โหเลยโหตมี้เปียวได้ลุตั้วบีสู่ราแลเลยอัตตอเนี่ยซู้ยันไอ้เฉิงนี้เนี่ยลุตั้วบีลุเปียวราบ่าอืมตั้วบ่ดิฮะอะกูตลอดงาตมี้เนี่ยตังเงินจีนกิจสาดิตลอดมะนี่เนาะอลูลุลุตั้วย่าดาเนี่ย ชอบเป็นถั่วโหลไล่ไปย่ะนะเนาะก็บดุบากุญญีอ่ะโหเฉินเนี่ยบ่เอ๊ะโหเลนาวสุรุษิแล้วไอ้โหลเฉินเนี่ยမျိုးไม่ရှိတော့ပါဘူးလို့เฮ้ရှိတိုင်းเนี่ยตั้วလို့မရเนาะเมนคลีเตี่ยวแกอเปลี่ยนกูถั่วနေล่ะตึกไม่กลางแกว่าเตียนเนี่ยโอเคอ่ะพี่တော့โหอู้จองๆกองตริฐาอ่ะมั้ยเนาะไม่กลางเลยพี่อืมตี่เยซาเนี่ยง้าอูเปลี่ยนไปเลยเปลี่ยนไป งาโดตาบ้านเนี่ยเอากูอู้จองๆเนี่ยดุขะไปนี่ล่ะตะกองแน่สิเดี๋ยวฮะโหตะมีโหตะดิถาบ่แม่เพิ่นเอ้ยพี่ออกซะอ๋อนี่อะไรกูไม่เนี่ยจม้าดีเซียน 40 ตะเดียวดิ ย่าอยู่อ่ะมาเต็มมาแล้วเนาะฮะบ่มีล่ะเนี่ยโหอลัดไปไหนชื่อจี้ไล่ซะจี้เลยบ่มีเลยมึงน่ะหลูเนี่ยก็ไม่ตื่นอูล่ะตื่นเลยกองไม้เตี่ยวเนี่ยหลูนี้เตี่ยวเนี่ยเลยบ่มีเลยอ่ะตาบ่านี่มาบ่มีบ่ฮู้อะล่ะลาเมลาเมไล่เนี่ยกองไม้เลยโอเคฮะป่าก็ไปอ่ะตู่เกยอ่ะหลูอ่ะ没来，所以就别去了。哈，那多少钱嘛？别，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 别
ကျေးဇူးတင်လိုက်တာကိုမင်းမင်းလိုက်ရေဒီဆိုင်အရင်ဆင်ပြရပဲကိုမင်းမင်းလိုက်ခေါ်လာလို့ကျွန်တော်ဒီဆိုင်ကိုရောက်ခူရတာကျွန်တော်ဒီဆိုင်မှာအများအားဥဝဲကံဝဲကံဥပြေတယ်ဟုတ်ကဲ့မင်းဆေးဆိုးလာလားဟုတ်ကဲ့ဟမ်ဟုတ်မဟုတ်လေဘိုးရဲမထွက်နဲ့လို့အမဲလေးပြောကြတယ်ဘာကြီးရအရှက်ဘာကြီးပြောနေမှာကိုအော်ခမီးရလေဘာကြီးဆုတ်ပြောနေတာပါဆက်သွားဆောင်ကြီးငါတော့ဟင်းမင်းကအဲ့လိုမျက်နှာသေးကြီးနဲ့ထိုင်နေတော့ငါတို့မြောက်ကဘာလို့မလုပ်မှမသိတော့ဘူးကွာဟမ်မင်းတို့ပုံမှန်လေပတ်နေကြတဲ့အတိုင်းပဲလေပတ်ကြမှာပေါ့ငါ့ကိုတော့ဒီတိုင်းပြစ်ထားလိုက်ပါဘာလို့ဆိုတော့ပြီးရပါဘူးကွာမင်းတို့ဟင်စကားခံတာလေမင်းကလည်းငါရွေ့တာပါတကယ်ချင်းကိုတကယ်ချင်းအဲ့လိုခံစားနေရတာဘယ်သူမှနေနိုင်မှာလို့ဟုတ်တယ်ကွာမင်းတည်ရင်ကပြေးကြည့်ပါငါတို့တော့မပဲရှိလားဟိုတယောက်ကအဲ့လိုကြီးဖြစ်နေတော့ငါတို့မြောက်လည်းမနေတတ်တော့ဘူးကြီးကွာမင်းကကိုကြီးမစားလို့ပြောရတော့မဟုတ်ဘူးနော်ဒါပေမဲ့ဟိုမင်းအခုတွေးခဲ့တဲ့ကိစ္စလေးကတိတိလေးပါကွာတကယ်တိတိလေးပါကြီးတယ်ကွာကြီးတယ်နားနေပါဖဲလို့ပါမင်းလေပြောခေါင်းရမင်းပြောတော့ကိုကြီးစားတတ်တယ်ဆိုဒီကိုချစ်တဲ့မင်းလေးတယောက်ကဒီလောက်ပေကန်နီးတက်ကြီးရွယ်ဦး
ရွတ်တော့ပြီးတော့နှောင်မျက်နှုတ်ချက်ကြီးတယောက်ရဲ့ဘေးနားမှာရှိနေငါဘယ်လိုခံစားမင်းတို့ဒီရင်မကြီးနဲ့စဉ်းစားကြည့်စမ်းပါဘာလဲတော့ဖြစ်ဖြစ်လို့ဆက်မှာဥစ္စာကွာဟုတ်ပါတယ်ဒါတော့လည်းဒါပေါ့ကွာဟိုလေငါမင်းတို့တခုတော့ပြရမယ်နော်မင်းအခုတွေ့ခဲ့တယ်ဆိုတာလေဟိုလူမြင်ဝင်မဟုတ်တာတကယ်လူမြင်ဝင်ကွာလူတွေအများကြီးရတယ်မှာမင်းတွေ့ခဲ့တာပဲဟိုအဲ့တော့ကြီးတော့စိုးရင်ဆံမလို့ပါဘူးကွာနော်အဲ့ချင်းစီတော့မစိုးရင်ဒီပါဘူး။ဒါပေမဲ့သူ့အရင်ဝင်ကြည့်တော့မင်းတို့လည်းမြင်တဲ့အတိုင်းပဲ။အိမ်တကာကြီးကတော့ခတ်ထားတယ်။အခုနေလဲစောင်းနေ။အခုချိန်ဆိုလာမင်းဖယ်ကိုရောက်နေတယ်။ဆန်ရောက်နေပါဘော။အကျဝင်တောက်တာနဲ့။ဟောမင်းတို့ရသမားများမှတ်နေလားကွာ။ငါပြောတာဒီစားနားတော့မှာ။သူတို့မိသားစုစားတော့ဆန်တခုမှာခုသွားစားရနေပါဘော။ဟုတ်တယ်မလား။ဟုတ်တယ်ရ။ဒီကောင်ပြောတာဟုတ်တယ်။မင်းကလည်းငဲကောင်မလေးရကွာသူ့အမေရဲ့အုတ်ထုမအောင်မနေနေရပဲမင်းအဲ့လိုကြီးလေစိုးရိမ်နေစမ်းမှန်းကွာငါထင်တာတော့လေဟိုနှအိုမျက်နှာကြီးကအိတ်သားမျိုးဖားပြီးတော့ဟဲ့ခမင်းလိုက်ကျွေးနေတာဖြစ်လေမင်းဖတ်တာကငါစိတ်မကောင်းဖြစ်တာဘာလို့လဲကွာငါကြတော့မစားငါနေတယ်ငါနေတယ်ငါနေတယ်အဲ့လိုငါပြောတာမဟုတ်ဘူးကွာဟုတ်တယ်ငါလေငါချစ်တဲ့လာမင်းလေးနဲ့ခမင်းလက်စုပ်အတူတူမစားဘူးအေးဟိုနှအိုမျက်နှာကြီးကြတော့လေအဲ့ဒီခွေကြီးကိုရသွားတယ်အဲ့ဒါကငါစိတ်မကောင်းဖြစ်တယ်လို့ပြောတာမင်းရတယ်ကွာခင်ဗျာဘာမှစင်မကောင်းဖြစ်မအရေးကြီးတာကအဲ့နှအုံမျက်နှာကြီးအဲ့လိုခွင့်ရင်းမျိုးနောက်တစ်ခါမရအောင်မင်းစူးစမ်းမင်းဘက်ကစူးစမ်းအောင်ဟာမင်းอ่ะအဲ့ငါဘာလို့ရပါလဲဟင်ဖေဟောပြောပါကွာငါ့ကိုငါ့ကိုလွတ်ငါ့ကိုမကြံနဲ့နော်အေးပါငါလည်းယွန်တတ်ပါလေငါကမဟုတ်ဘူးမပြောအမဟုတ်ဘူးမသိဘူးငါကြောက်ယွန်တတ်တယ်လို့ကြောက်ယွန်လို့မင်းကိုဖတ်ထားတာလို့ပြောတော့ပြောပါကွာတော့ဘာလို့ရမလဲဘာလို့ရမလဲမင်းကပြောပြီးသားပဲရအဲ့လူကြီးဘာလဲဆိုတော့တိအောင်စုံစမ်းကောင်မလေးကိုရအောင်စီးအောင်ဒါပဲရှိတယ်။အဲ့ဒါဆိုရင်လေကောင်မလေးကိုရအောင်ငါစီးအောင်မယ်။မင်းအဲ့ဒီလူကြီးဘာလဲဆိုတာစုံစမ်းဘူး။ဘာလဲမင်းမလုပ်ပေးဘူးလား။ဟဲ့။အိုကေတယ်။အော်လိုက်ပဲကွာ။အော်လိုက်ပဲ။ဟုတ်ပြီ။ဒါဆိုရင်ခုလုံးလုံးဆိုင်ငါတို့အိုကေဖို့လို့လေ။အော်လိုက်ဖို့လို့လေ။နော်။ငါတို့ရေရင်ထုံးမယ်ပြီးရင်တောက်မယ်စားမယ်ကဲရယ်မြဲရယ်ကဲရယ်ကောင်းရယ်ကောင်းရယ်ဟဲ့ဘယ်သွားမလို့လဲ။ပြောမယ်လေ။ကောင်မချိုးနဲ့ဘူးကွာ။ဟုတ်ပြီ။မင်းဟောတကယ်ကူညီမှာနော်တကယ်ကူညီမယ်အလောက်ကနေခွင့်ယူပြီးတော့လိုက်ပြီးတော့စုံစမ်းပေးမယ်ဟုတ်ပြီလားအေးပြောင်းလေဦးအဲ့ဒီလူကြီးကမင်းတကယ်စုံစမ်းပေးမှာနော်တကယ်နော်ကျန်မဆွဲနေတော့ပေါ့ပြီနေဦးအဲ့လူကြီးဘာမျက်ကြိုက်လဲဆိုတာကိုလည်းစုံစမ်းပေးမင်းမေပေါက်တဲ့မျက်တွေစားတာအဲ့လူကြီးကတော့မင်းပေါက်တဲ့မျက်ဒီမျက်နှူးကြီးနေဦးမှာကွာThank you.
ရင်ကျမတို့ခုနကခုနော်ကျမနာကိုလေလူတယောက်လိုက်နေလို့ဟင်ရှင်ခဏနေတော့ဘာလဲဟုတ်ဥရရဲ့ကျမနောက်ကိုလေရှောက်လိုက်နေသူ့ပါပဲဟုတ်လားဟုတ်ပါရဲ့ခင်ဗျဘာလိုက်လို့လဲဟိုတီးရွက်လိုက်ရောင်းနေတာပါဟာဟမ်ဟုတ်ပါဘူးအတီးရက်ကဟိုနေဘူးတို့လိုက်ဆောင်နေတာလို့ပြောတာပါရောင်းဝါလို့ရှင်ခုမှပောက်ကြရရှောက်ပြောမယ်ကျမနောက်ကိုဘာလို့လိုက်တာလဲပြောမင်းကဘယ်ရကျွန်တော်ကအထက်ကပါတောင်းဝင်တောင်းဝင်ရလိုက်လံစုံစမ်းစစ်ဆေးဖို့ပါမင်းကဘူးကခိုင်းတာကျွန်တော်တကယ်ချင်းတောင်းတင်ရသူ့ရဲ့ယာတို့ကတောက်တို့မရဘာကမင်းကတော့နောက်နေဟာမနှက်ပါဘူးဗျာမနှက်ပါဘူးဒေါင်တင်ကိုသူလည်းသိပါတယ်သူလည်းသိပါတယ်အဲ့ဒါဆိုရင်ရှင်ကဘာလို့ခုနအထက်ကလို့ပြောရလဲကျွန်တော်ဇာတိကအညာကလေအထက်ပေါ့စုံစမ်းစစ်ဆေးတာရောခမရောဟမ်ဟုတ်တယ်ဒေါင်တင်ခိုင်းလို့ဘာလို့စကားကြောင်မရှိဘာလို့ရှိရမကိုင်းမနှက်စီရဲမဟုတ်ဘူးကျွန်တော်စကားကိုခဏခဏရောက်ဘူးပါတယ်ဗျာဒီမှာတစ်ဆိုင်နဲ့အပြည့်ရှင်းပြလိုက်မယ်နော်ကျွန်တော်တစ်ခါတည်းအပြည့်ရှင်းပြမယ်နော်ပြေကတော့အဲ့ဒါပါပဲဗျာနားလို့ဗျာကိုပြိတ်ကကိုပြေးရအောင်ရှင်းကြဗျာခင်ဗျားလေဗျာခင်ဗျားလေကျွန်တော်ဘာမှမလုပ်ခင်ဗျာဘယ်လိုရဲကိုတိုင်ရတာလဲရဲတိုင်တာမဲအောင်နေတယ်ရှင်းတငယ်ချင်းတောင်းနေပြလိုက်ကျွန်မတွေးချင်တယ်လို့ဟဲ့တကယ် Okay အော်လိုက်ပဲနေဘူးလေဒါလေးဆောင်အောင်လေဟာမင်းတုံးတော့ဆယ်လေးလာတယ်။ဘာမှစာ။တတတာတော့ဘာ။ဟိုတတတာတာလေးပါ။ရှင်ပြည့်ရှင်ပြည့်ရောပြီပါလေ။အစိုးရီလိုလိုရော။ဘာလို့စိုးရင်လဲ။အဲ့လိုအုံးရင်းရွတ်တော့နေလူလူကျမစိတ်မစားပါဘူး။မသိနိုင်ဘူးလေ။အမေကအတင်းစီစီလိုက်ကိုပဲဟတ်တယ်။အဲ့ကြောင့်ဟိုကောင်ကပြောအကူကြီးကောင်းလာ။အဲ့ငါပြောရလေနော်အုံးမျက်နှုတ်ကြိုက်ကြီးရဲ့နောက်ကိုလိုက်ပါဆိုမှလာမင်းနောက်ကိုလိုက်တော့အခုပြဿနာတက်။ပါတယ်ချစ်ချစ်ရှင့်ကနောက်ဆုံးဒီပฏิပုဟုတ်ကဲ့နောက်တော့ကျွန်မစိတ်နောက်ဆက်ဖြစ်အောင်ထပ်လုပ်လို့ဆိုရှင့်ဟောလာကပြက်ဟောသွားတာကတောင်းပါလေခင်မပြည့်ထိုင်တာမဟုတ်လာမင်းမပင်းကြီးကလည်းတည်ကြံနေတယ်ဘလို့ပဲချစ်ချစ်လာမင်းရဲ့လာမင်းအခုလိုထိုင်လို့ထားလို့လုပ်တဲ့စတိုင်လေးကိုပါလေကြည့်ရမယ့်ဟာရှင်းနေတယ်ရဲချစ်လို့ပြောင်းလိုက်ပါလားဘာဖြစ်လို့လဲကိုကလဲကိုဖြူကိုဆိုးဆိုတဲ့နာမည်လေးကကောင်းပါလေမကောင်းပါဘူးရွဲပြီးပြောနေတာနော်အလက်ကားနေရင်လေရဲနဲ့မလွတ်နိုင်လို့ရဲချစ်တို့ရဲမလွတ်တို့ပြောင်းပြီးပေးလိုက်ပါလားလို့ကိုကလည်းနောက်တက်တယ်နော်နောက်ပြီးပြောနေရမှာပေါ့အတီပြောနေတာနော်ရှင်ရလေးတသက်လုံးခရစ်တည်မဲ့လူစားမျိုးမဟုတ်ဘူးကိုကလည်းကွာအဲ့လိုတော့မဟုတ်ပါဘူးကိုစားလေတကယ်ချင်းအရင်းကြီးနဲ့ဖြစ်နေတယ်ပြီးတော့အဲ့ဒီကောင်ကြီးခံစားနေရတော့ကိုကမကြည့်ရလို့ကူညီမိတာပါလေကဟဲ့အန်ဒီဥပမာဆောင်နေဆိုအေးအခုပြန်လာပြီလေကမင်းမျက်လုံးကအထီးမှန်အမှန်မှန်မခွဲကြတတ်ဘူးလားဟမ်ခွဲကြတတ်မှာလားခင်ဗျဟိုကတော့ပါနော်ဟိုအန်ကေကအထီးပါဘာကွာဟုတ်လေကျွန်တော်ရောင်မြင့်ထွက်သွားတော့ပါအန်ကေကတော့ပါရောင်ထွက်เสียရလည်းမလို့ဟုတ်ကဲ့မင်းငါသမီးနာကိုလာเสียရလည်းမလို့ဟမ်လေကမင်းကဘာလုပ်လဲဟမ်မုတ်ဘူးလားတောင်းတာဘာကွာမင်းကငါသမီးစီမုတ်ဘူးလားတောင်းอ่ะငါသမီးကဘာမို့လို့ကျွန်တော်အုတ်ထင်းသူဟာမဟုတ်ဟုတ်ဘူးဟိုရောင်းလို့ဟိုလေဟိုကျွန်တော်လာအိုနီကလာကြော်ညာတဲ့မုတ်ဘူးလေအဲ့ဒီမုတ်ဘူးကိုကျွန်တော်ပတ်ဆက်မရသေးလို့မုတ်ဘူးလားတောင်းတာလို့ပြောတာလောက်လေကျွန်တော်သူ့စီကတောင်းနေရတော့1500အေးအဲ့1500ငါပေးလိုက်မယ်နော်ဒါမုတ်အငယ်ပေးမယ်ဆိုကျွန်တော်ဟို928ပဲပေးလိုက်တော့ဟာလေပါ928မလို့ကျွန်တော်ကုသိုလ်ရအောင်လို့လေအမြဲဈေးလျှော့ပေးတာ928ကျက်ပဲပေးတော့လို့မလို့မင်းက1500အပြည့်ပေးလိုက်မယ်900 1000ရော့1500ယူသွားမင်းကမုံဘိုးပတ်ဆံပေးလိုက်ပြီနော်ဟုတ်ကဲ့ဟေးအလုတ်ကိစ္စလွဲပြီးတော့လေဒီဟိုမလာရဘူးလို့ပြောထားပြီးပြီနော်ဟေးနောက်တစ်ခါငါသမီးနာမှာတွေ့ရင်မင်းကတတ်ဟုတ်ကဲ့မင်းကတတ်ဟုတ်ကဲ့ဘာလို့ဟုတ်ကဲ့သွားတော့လို့နေအဲ့အဲ့နေရာမဟုတ်ဘူးရောဟိုအမိုက်ဘုံနဲ့လွန့်ပြလိုက်ပြီအမိုက်ဘုံနဲ့ဟုတ်တယ်ဟာအမိုက်ဘုံနဲ့မှာအဲ့မုံဘုံနဲ့မတွေ့ပါဘူးဟာအဲ့ဒီအမုံဘူးကိုမြင်တိုင်းဒေါသထွက်ရတော့အကြီးလို့ဟိုလမ်းထိပ်ကအမိုက်ဘုံကိုသွားပြလွန့်ပြလိုက်ပြီလို့ပြောတာကောင်းလားကောင်းတယ်ဟာဟာလေလွန့်ပြရကောင်းလားလို့ဖေဖေအဲ့မုံဘူးကိုကြိုက်တယ်မလားဟိုလွန့်ပြလိုက်ရတော့ဖေဖေတော်တော်လေးကိုစိတ်မကောင်းဖြစ်နေမှာပဲနော်တခွမှမပြောနဲ့တော့နော်နေလဲကြက်ကြက်တတိထားအဲ့ဒီကောင်လမ်းရင်လက်ခံစကားမပြောရဘူးตั๋วรองาไซไทมครับมาเก็บตัว
Lo chơi ở đà lý à số đây à con lu về mấy mà mày vậy đấy bắt thằng thầu à của mày nó học vậy gì mà bây giờ hả phải bao nhiêu đấy ta bố đi xem mày à má bắt thằng phụ lu xin mua quần sao mày hả là đây là gì này đây là gì này biết mấy đó hả ngay giờ không mà bây giờ để bắt thằng nó tung luôn mèo ngay tên thằng mà bây giờ ngay cố cố đi thầu à biết bây giờ mà hả biết thâu ngay à bây giờ mà đi chào ngay đi chào mà lại thâu nữa còn một lại anh nông cho chi nó muốn đi chơi chi nên đi chơi còn anh nói sao lại biếu luôn bà la hả kì tôi sao mà không hiểu ba này ô ngay mà lia đi anh chưa vô vị tiền nào đâu mà nó làm đây cả tai gì mà anh chết cũng được cái anh chết mấy anh qua tao khai khoa rồi mà bù anh mà tan xin này là khoe ông mày anh ta lấy xe khoe ông mày hồi thì lấy xe đi à bông đi ra qua anh hiểu rồi đấy ngài biết rồi, cái lắm mắt chứ mà hủ lý. Kể cả là tụi bây giờ chị. Ngài biết rồi, nào đâu. Anh đi về công mà đi mới xí vào, mẹ này. Ôi này, ông tôi đôi mà biểu ý nẹo về xí đã. Ừ. Hả? Anh biểu tôi cái gì? Hả? Ông tôi anh đi mà anh đi về mình giàu này làm gì? Ừ. Tôi là mày Pepe. Pepe đi. Hả? Pepe. Nè mẹ. Ừ. Ừ. Mẹ. Phải là gì đó còn nè mẹ về ông đi kể là. Pepe rồi là tôi là mày là đám một tôi ở đấy là là. Pepe luôn ông mà nó xí vào lưu hết rồi mà mẹ này. Mình đi vào quán nào đi ông mua bia rượu biếu này đâu mày luôn. Hả? Ngã mua bia rượu biếu nào mua? Tụi nè ngà nè à, nhớ lâu nhớ sống gì đó. Hả? Anh là tụi chênh thề bì bì à? Anh đi cầu mà lì à, nhớ xì sống nè nà bè phía à mê. Mà đế. Nhớ xì sống nè nà bè phía à mê. Hai à, mê lâu nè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  quá ha. Hè à, mê lâu nè. Mê lâu nè quá, tao quá. Chà bì quá. Bao nè, ngá hồ đi cầu lâu nè à, chà bì. Đâu quá là tụi nè. Ngà chênh. Harry, mà biểu là hậu đền nó hậu đền hậu đền. Harry, chúng nó mới vô này cũng gì là, mới vô. Nên con mà đi à, ông nó vào cao này này. Hả? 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 Ê đi, tao biết mấy giờ các bông hoa xì đầu. Ba đây này. Khuya du công giờ tao muốn đi. Bây giờ không mà nào, ai cho thì làm na. Nó như vậy quá. Đi công phi mà xui là phi lâu để và mẹ này. Bên này quá. Khi nhà mày nè là để anh công mà đi à. Đi trên nó đi mà mẹ này là bị nhỉ rồi luôn. Sao này? Lúc mà sao như vậy nhỉ? Không bà quá. Ngã luôn trên luôn gì đó tha gì luôn. Vừa yếu có bao sâu bị lấy sàn này luôn á. Thì công nó anh em anh này, anh giết tao này đấy, anh giết tao má lâu đồng cam công nào. Nào được quá. Nào đi. Thế này nào thế nào? Thế này nào? Mình lâu này nó, khá thế mới nhau, tí khá này nó. Mình nhắc gì sau này thì ngó cú cú này mình lâu này nhau. Mình lấy cú được. Mình lấy cú được. Mình nói này, dì mà trên nhau lợi chuyện này thì thế. Ngó mấy đọc phía thế mà. Mình khá rồi. Nhưng ấy có mà lý mẹ cú được xin phí này cả. Cứ lâu chạp đi. Thế bởi nào chứ? Thế bởi đấy. Ê. Ngó tuy chồng là bố à mày xuôi. Còn mà lý bác à mình hồn lạc khả này nè. Tí chả thật lâu xin. Ai đó ngầm nhớ. Mình xuôi xin gì là xin lại đó.
Tak kan jadi. Orang tu ngah bahasa lu amal ni. Mian. Bahasa lu amal ni. Mian kau malu pun dia amal bawa gua. Ngah. Eh bo. Oh, aku mian ngah kau ni le. Haha. Hey. Okay. Alright. Kau ni mian. Kuku. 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 Kuku ni beliau ni lembik. Sain sain lu jangan tahu. Upai bayi ni aje ni dia ni lembik. ดิแม่ดิแม่ไอ้ฝอยงาเนี่ยกูกูเนี่ยชูพี่รอดิไอ้ฝอยอยู่ไอ้มัวกูสิ้นชาอยู่มั้ยฮะกูกูแค่กูอ้าโดปาโดอะกูเลยเด้อปาโดกูเลยกูเลยขอร้องลูกอ่ะไม่เจ้าไม่มีล่ะไม่เอางาตะลောက်ပြောชาได้จาได้เนี่ยมีกูงาใส่แท้ๆกูยောက်ล่ะมียะสักคันไล่ครับไม่เอางาป่ายเนี่ยจุลุมูเนี่ยอมุพ่นมั้ยตะยาซ้วยมั้ยถองเนี่ยอย่างบ่มั้ยไม่รู้บ่นะเฮ้จนเราป่ายเนี่ยจุลุน่ะมึงบ่รู้จนเราโหอะไรมึงบ่รู้ล่
Lu, okay. Wali, oh, huni ali, ceno angkehu mabu thong ayah bi dek. Oh, dari ada apa pih? Ayah mabu ah thong ni jala, ngaya pun ni dek, pula ngaya pih ngabi lah. Mereka ni, mabu lah thong ni, mabu lah pih ngabi ni. Yo, show show aku kan ni abe, mewang aku mesti nak ni. Mau pih bawa ni angkeh, ceno luju le angkeh syadi bawa. Apa lu cakap? Hold it, yeah. But some I owe this is in the piano. Be a little bit, you know what? Hega, me lama baby, you tale, piatanamashi. But some I owe my gumasaibu. A yeti daga, me nasa negu, shaman abu. Not you, you know what? And get the mother. Hega, I get it. See what I'm about. Me, papa, I'm about. What is that? Eh, papa, you know, tea go up, baby, mumble, be needed. Naya, Naya. นี่ซะมาชิงอ่ะจม้าเปียวหมอบูเปียวนี่คลีนเนี่ยมัดนี่โหลเอ้ยตังเงินเปลี่ยนเนี่ยเนี่ยเทนเนี่ยโหลล่ะเอาตาไปให้กว่าตะมี้เปียวๆกูก็ ที่ก็อติญเยอะแต่เยอะล่ะนี่จ้ะเข้าไปพี่ๆตะมี้น้องสุโลชิเลยซินเยมาแม่นี่มาซินจินโลนอกแต่ขาทับขึ้นไหลเนี่ยงาอย่าตัดมาเนาะโอเคป่ะโอเคๆตัวรอเอาไปๆอูตะมี้ตั้วมาบ่เลยเปียๆตั้วมางาเผียวตั้วมาโลเปียๆตั้วทะมี้กูดาโลป่ะงาซ่าโลมาซ่าโลงาดอซาดิเนยินคันนี่ดิเนี่ยตั้วรออ๋อเปียๆอูตะมี้ยินซ่าดาเนี่ยล่ะอ๋อตั้วมาแล้วบ่ป่ะนี่ล่ะเว้ย งั้นมาเลยเมียนี่ก็มาเอื้อมเมียนเมียมาเลยรู้สึกเมียเมียเลยสิทธิ์ตัวที่ไข่เนี่ยอาจารย์งั้นมาเลยอ่ะกูสิทธิ์กูเทียนไปเนาะแต่มาเนาะงั้นมาพี่ ไม่อะไรกว่าดิกองตะค้ามามาคันซาบุได้กองสุดแล้วไอ้เหล่าတော့ရှိมาပေါ့ငါစိတ်တယ်တော့ไอ้ဒီกองมาเนี่ยตะตะแม้ลุลุไล่ตาပဲဖြစ်မင်းอ่ะလေအဲ့လိုလေမဟုတ်သေးဘူးတင်လေကွာငေါလက်ကြည့်ပြီးတော့ကောင်မလေးကဒီกองမှာအချိန်နေကောင်းပါလေမင်းမင်းကလေးဆိုတာဒီလိုပဲကွာသူတို့အပေါ်မှာအသေးအတန်ဖြစ်လာပြီဆိုတာသိတာနဲ့အဲ့ယောက်ျားလေးကိုဖဲ့ဖို့တော့ပဲချောင်းနေတာမှန်မင်းဆရာကြီးလားအဲ့လိုလေမဟု
ငါအခုချိန်ဒီရည်သားမထားရသေးပေမဲ့တယောက်မရတယောက်ရာနိုးရာနိုးနဲ့လိုက်ပြောရင်းနဲ့မိမချက်နည်းနည်းကြည်သွားတာဦးလည်းအဲ့လိုပဲရောက်ကမလေးကဒီကောင်လေးကျိုးရှည်နဲ့လှန်လာပြီးတော့စောင့်ကန်တာရင်ဝါ့ကိုမမျိုးအဲ့လိုဆိုရင်တော့မင်းဘာမှတောင်ကြီးခံစားနေကြမလို့ဘူးကွာနော်မင်းကလေးဆိုတာတူတူလည်းရှိတယ်မဟုတ်ရောရှိသေးတယ်အများကြီးပဲဒီမှာ तू ကတယောက်တွဲပြရင်လေမင်းကနှစ်ယောက်ပြန်တွဲပြလို့ရတယ်နော်ချအဲ့ဆိုတကယ်ကြီးဟိုငါ့ကိုကူညီပေးပါလားလေမမျိုးမင်းရဲငါတော့လက်မကျန်နဲ့လေကွာလုံးလိုက်ဆမ်းပါကွာမင်းကမင်းကလေးလို့ဝေးလိုက်ရင်တူပါတယ်ကွာတကယ်ချင်းချင်းဘာနာတာမှတ်လို့ okay all right လာတိတ်သားဘာ okay all right လဲနော်ဒါမျိုးကမရဘူးကွာကြိုက်သွားရင်လေငါဘက်တော့ဟောက်ရောက်ပါနော်ဒါမျိုးတော့လာမလုံးနဲ့မင်းကလေဟာမင်းတို့ကမတွဲပါဘူးကွာယုံလွန်းလို့ဟမ်အဲ့ဆိုငါဘာကူညီရမှာလဲဟိုလို့မင်းကောင်မလေးကိုကိုပြောပေးဘာကျမနားရှင်းအောင်နောက်တစ်ခါတော့ကျမကိုဖတ်ပြောပြစမ်းပါဒီပါကိုတငင်ချင်းမျိုးမြင့်နဲ့ကိုကူနဲ့နှစ်ယောက်တွေ့ပြီးတော့လေလင်းလေးတစ်ခေါက်နှစ်ခေါက်တော့ရှောက်ပြီးပါလို့ပြောတာအာအလောက်ပဲလားအာအလောက်ပဲအလောက်ပဲတိတက်ပေါ်ကြီးဘာမှမလုပ်ရဘူးနော်ဟိုလက်တော်မကင်ခိုင်းတာကိုစိတ်ချရွှဲပြောနေတာရွှဲပြောနေတာကျမတို့နှစ်ယောက်လမ်းလျှောက်ပြလို့တော့ရက်ခွက်တရားလူတွေကျမတို့နှစ်ယောက်ကိုဘလို့မြင်မလဲဟမ်လူနှစ်ယောက်လို့မြင်တာပေါ့တောက်ထွက်လိုက်ရလို့နော်မယုံမသားရဲ့မြင်ကုန်မယ်ဆိုတာရှင်ထက်ပြီးမစဉ်းစားမိဘူးလားဟမ်စဉ်းတော့စဉ်းစားမိတယ်အော်လေလူရှင်းတဲ့အချိန်မှာရှောက်ခိုင်းမယ်လေနော်ကိုပြောကိုဆို Yeah ရှင်းကူညီခြင်းနဲ့စိတ်ကကန်းကုန်ပါပဲလားအခုကျမကရှင်းရလာပြီးတုံးချရတယ်ပေါ့ရှင်းနဲ့ကျမနဲ့ကဘာတော်လဲဘာမတော်ဘူးလေဘာပြောလဲမဟုတ်လေဘာဆွေမျိုးမတော်ဘူးလေဟိုချစ်သူတင်မကြီးသားရဲ့လေဟိုကတည်လို့ရှိရင်ရှင်းကျမအတုံးချစရာလားအတုံးချမှာမဟုတ်ပါဘူးဒါအကူညီတောင်းတာအော်အဲ့တော့ကျမရှင် okay all right လို့ပြန်ပြောရမှာပေါ့လေကိုကိုကွေကိုကိုကွေရှင်ကိုကိုကွေလေကိုစကားကိုခိုးချရလေအဲ့ဒါခိုးကူကွေအာအိုးကျူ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 ငါကိုရရမှာဟိုကောင်ကြီးကလေအရက်ကိုနေရောညောတော့ရတဲ့ကြားထဲမှာအခုဆိုရင်လေအသေးခွဲတဲ့ခေါင်းစဉ်တက်ပြီးတော့အရက်ကိုတိအောင်တောက်နေပြီကိုကူရဲ့တိအောင်တောက်မှာလူတို့ရဲ့ဘဝမပြည့်စည်အောင်အသက်မဆုံးရှုံးအောင်ကိုကူကိုကူညီတောင်းတာပါကိုသားကူညီမယ်ဆိုရင်လေကုစုတွေအများကြီးရမှာနော်ဒီဘဝမှာအဲ့လိုကုစုရဖို့ဆိုတာမလွယ်ဘူးဒါကြုံတော့ကြုံလေပြီးတော့လေကိုကူဘာမှမနစ်နိုင်သေးဘူးလမ်းလေးတွဲလျှောက်ပေးရုံပဲနော်ကိုနော်တေးကြရတယ်ပေါ့တေးကြရလားတေးကြရတယ်အဲ့ဒီကိစ္စကြောင့်ကျမအတွက်တစ်ခုခုနဲ့နာခဲ့မှဆိုရှင်နဲ့ကျွန်တော်ပြတ်ပါတယ်။ဟုတ်ဒါဆိုကိုကြီးနေပေါ့လား။ Okay, all right. Court. Thank you. Thank you. ရှင်းလေဒီလိုပါတော်ကြီးအဲ့ဒါကျွန်တော်တန်လေချင်းမျိုးမြင့်ကျွန်တော်တန်လေချင်းမျိုးမြင့်อ่ะတခါမှမချစ်ဘူးတဲ့အချစ်ယူပါဟုတ်လိုက်တော့စက်ကဒီမင်းကလေးอ่ะကျွန်တော်တန်လေချင်းကိုမြူနီစပယ်ဖြာရောင်းတာပါဖြာရောင်းတာမြူစွဲဖြာရောင်းတာမြူစွဲဖြာရောင်းတာပါဒီတော့မဟုတ်တာရှောက်မပြောရင်နော်ဟာအန်ဒီမဟုတ်တာပြောလာမဟုတ်ဘူးကျွန်တော်တက်သေးရှိတယ်နော်ကျွန်တော်တန်လေချင်းရိုးသားလေးကိုလေဒီမင်းကလေးอ่ะလေကျွန်တော်ကိုချင်းမစားလို့ပြောရတာမဟုတ်ဘူးနော်ထေရနေပြီမျက်စိမပြလိုက်လက်ပြလိုက်နဲ့မျိုးစုံပြူဆွဲနေတာဟုတ်တယ်အဲ့ဒါကြောင့်ကျွန်တော်တန်ငယ်ချင်းကဒီမင်းကလေးကိုချစ်ခွင့်ပံမှုရောက်လာဒီကိုလည်းရောက်လာဒီမင်းကလေးကယောက်ျားလေးတစ်ယောက်နဲ့တွဲနေပါဟုတ်တယ်အဲ့ဒါကိုကျွန်တော်တန်ငယ်ချင်းကခံစားပြီးတော့ငါလဲတွေ့ရမင်းကလေးနဲ့တွဲပြမယ်ဆိုပြီးသူ့ကိုခေါ်လာတာပါဒါပဲဟာမင်းလိုက်မဟုတ်လားအင်းဒါကျွန်တော်ချစ်သူတော်စားပါဒီမှာလာပြန်ပြီအဲ့စကားကိုတတ်မပြောနဲ့တော့ရှင်းကြောင်လေးသူများလဲပြီးနေတောင်လဲခံရတယ်แกงก็ไม่ตื่นแล้วมะรู้ป่ะ
ရှုပ်လုံးဝမကျင်တာဘူးသူ့လည်းမကျင်တာဘူးရဲတိုင်မှာဟာမလေးရဲတိုင်လိုက်လေမင်းတို့အားလုံးပြဿနာဖြစ်ကုန်မှာပေါ့ဟောမဘာလို့လဲသူ့လည်းမကျင်တာလေဟဲ့ငါတူမလေးကလက်မှတ်ရထားတာဟဲ့လက်မှတ်ဘာလက်မှတ်လဲမိုင်းကျမပြောလိုက်တော့မယ်နော်စိတ်ဝေဒနာရှင်လက်မှတ်ဟဲ့ဟာမင်းတို့ဒါအရင်ပေါ့အေးဟာပါရဲ့ဟုတ်ကဲ့ငါသမီးစိတ်ဝေဒနာNo, dadlo, no, soya. No, yes, kabo. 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 Yes,ကိုကတော့သူအေးဆေးနေရဟောင်းငါကြောင့်လမ်းလည်းကောင်မှအချက်ကွဲရတာတဲ့ငါ့ကိုလုံးဝမကြည့်နိုင်ဘူးလုံးဝခွင့်မလွတ်နိုင်ဘူးတဲ့ကဲငါဘယ်လိုရှင်းမလဲဟာဒီကိစ္စကမင်းကလေငါမျိုးကိုတောင်းပန်ခိုင်းလိုက်ရင်အဆင်ပြေသွားမှာပေါ့ကွာမတော်တိလမူယူပြီးဘယ်မှာတောင်းမြန်ရကောင်ငါဘယ်လိုတောင်းပန်ခိုင်းမှာလဲမင်းကတည့်ရသားနဲ့ငါမင်းစိတ်တက်မကြအောင်စဉ်းစားပေးတာပါကွာမစဉ်းစားပေးနဲ့ဟမ်မင်းစဉ်းစားလို့လည်းမင်းရောငါကငါတော့ဘာလွတ်လွတ်လို့မှမသိတာကွာမင်းဘာမှမစဉ်းစားပေးနဲ့မင်းကလေကွာယောက်ျားမဟုတ်တဲ့အတိုင်းပဲငါတို့တွေကလေဘဝကိုတောင်းကြကြပြားကြကြလဲပတ်နေကြတဲ့လူတွေပါအဲ့လောက်တိမပြောညံ့စမ်းပါနဲ့မင်းရလဲငါပြောညံ့တာမဟုတ်ဘူးကွာနော်မင်းပြောတဲ့ဘဝအခက်အခဲတွေကိုငါရင်ဆိုင်နိုင်တယ်ကြော်ဖြတ်နိုင်တယ်ဘုရားဟာကိစ္စကွာနော်နှလုံးသားနုနုလေးကင်တွေ့ရတာဖြင်းရှင်းရတာအယမ်းခက်တယ်ကွာအေးဟုတ်ပြီအဲ့ဒါဆိုရင်မင်းကိစ္စအဆင်ပြေတော့ငါတခုတော့စဉ်းစားမိငါတို့လာမင်းကိုအတုံးချရင်အဆင်ပြေလိမ့်မယ်မရအောင်လို့ကိုနေ့ကရန်ကုန်ပဲစီတန်းပို့တယ်လို့နင်းနဲ့ဘာဖြစ်တာ။ငါသူနဲ့ဖြစ်တာမဟုတ်ပါဘူး။သူကငါ့ကိုကူညီပေးရတယ်။ဟင်းဘလို့ကူညီရလဲ။အဲ့နေရာလေအရမူးတမနှစ်ယောက်ကငါ့ကိုလိုက်ပြီးအနောက်ရှက်ပေးရ။ပတ်စံမဲ့လူတော့မလို့လို့လူကိုပဲအဲ့နေရာပေးတော့မလို့လား။ငါလည်းလေဘာလို့လို့လို့ရမှမသိဖြစ်နေတဲ့အချိန်မှာအဲ့ကိုရရောက်လာတာ။သူ့မမရလေခါဆန်းဆန်းပဲဟာ။ကိုဖြိုးကိုဆိုးတဲ့အဲ့ကိုရလေတော်တော်သဘောကောင်းတယ်သိလား။မမချင်းကိုချင်းစားတော့စိတ်ပါ။ဟာလာ။ဟဲ့။အဲ့ဒီအမှုရမမရမကိုပြုံးနဲ့ဘာဆက်ဖြစ်ကြ။ဟောနင်ကလည်းဘာဖြစ်ရမှာလဲ။အဲ့ကိုတစ်ချက်နှစ်ချက်ဟောက်လိုက်တာနဲ့လေ။အမှုမညောက်ကလည်းအမိကပြီးတန်းနေရတယ်။အဲ့တော့ငါကလည်းကိုဖြူကိုကျေးဇူးတင်တဲ့အကြောင်းပြောရအောင်တော့။ဆောဖာပြန်ပြန်လက်ကြည့်လား။ Okay ပါတဲ့။ကျွန်တော်ကလည်းတဲ့အခုလိုမျိုးတဲ့လူတိုင်းကူညီနေကြပါတဲ့။ဒါမဲ့ကျွန်တော်အခုလိုကူညီကောင်းလို့လေတဲ့။ကျွန်တော်ချစ်သူကကျွန်တော်ကိုကြီးစိတ်ကမပြေသေးတာပါတဲ့ဟဲ့သူ့ချစ်သူကလည်းဒီလိုလေးအောင်နားလည်းမပေးနိုင်တာမပေးဘူးလောက်ဘောကောင်းလားအဲ့ကိုရဲ့ချစ်သူမောင်ကငါအမိုက်ငမိုက်ဖြစ်လာလေစွဲလိန်ဘလောက်ညဘာလို့စွဲလိန်ဟာနင်ကလည်းဒီလောက်သဘောထားပြေးသွားတဲ့လူကိုရထားတာအဲ့လိုယောက်ျားမျိုးကဒီဘက်ကမှရှားတယ်ဟဲ့အဲ့ဒါကြောင့်ကိုရဲ့အိမ်နောက်ဘက်ကောင်တန်မိုးမထားတဲ့လူစွဲလိန်ကျင်တာရှင်းပြီလားညီမလေးတို့စွဲလိန်ရောရပြီရှင်အော်我那里都买台木地下边了，快点吧！我不要下来嘛。哦，这个，哈，安妮，爸，安妮，安妮嘛，大安妮，安哥，哦，安哥，安哥，妈妈，这个你，我不要小表妹，你明天就把他搂你家了。哎，抢，哎，抢你的，没有抢的。ဟာဟဲ့ကောင်းနေမင်းတို့မင်းတို့အဲ့လိုပဲမင်းကလေးတွေ့တိုင်းလိုက်ပြီးချောင်းနေကြတယ်ဟဲ့ဟုတ်ပါဘူးဟုတ်ပါဘူးဗျာအမှုကြီးအောင်လုပ်နေပြန်ဒီလိုပါအန်ကဲအဲ့ဒီဆိုင်ရှိကောင်မလေးနှစ်ယောက်ကလေကျွန်တော်တို့နဲ့တိပါတယ်ကျွန်တော်တို့ခိုင်းလာတာဟုတ်လားဟုတ်ကဲ့နော်မင်းတို့မင်းတို့အနောက်ဆက်ပေးတာမြန်ပြီးပြီးမင်းတို့အနောက်ဆက်ပေးတာညာနေပြီးခွေးပါကိုမေးလိုက်အချွေလေးတောက်လိုက်ပါ Yes yes thank you thank you ဟောဟိုကနေသမီးလေးနဲ့မနေပါလားသမီးလေးတင်းတန်းသွားတယ်ဟုတ်လားပြန်လာတယ်ပြီလားလို့တော့လိုပါသေးဘာဖြစ်လို့လဲပြောစရာရှိတော့အော်ဟုတ်ကဲ့ပြောပါဟိုအန်တီလိုမအေးခံရဲ့ဟိုမအေးခံကျွန်တော်ပြောမယ့်စကားအရင်ကြီးကြီးနေတယ်ဟုတ်အီးရနဲ့မနာဖူးနေလားဘာပြောရလဲအာမအေးခံနေဗျာတုံးလိုက်လာ
English lu pyo da na na mon na kwa ne na lu pyo da ha ma ta mi nyaw lon wa speak ni an ne la be no don't so sweet so we be okay okay ho ba wo na ma le ah di lo ba ma yi kan chin no ye live ko ma yi kan ti ba le chin no ma pai sai ne ousa pisi yi ko sat pi lak khan me tu ma shi bu le a ra wo tui bi chin no sai me kaung phit ni ya ho ba sa ai do chin no ma CB me you tell her she then. She then a bo. A young one time ya, cope, quit. Give a gummy miller, eh? Tomorrow, Louis, eh? Pure than she, who will in ten of your ama, Tomapa Louis, pure. Pure me, pure me. I love you. She? I love you. Why? I love you. But do it. อ้ายอยู่อยู่อยู่อันนี้ดีกว่านิวมาชิดเด้ป้ามาดูเองอยู่เปล่าเลยไม่ว่าจ๋าเลยจ๋าไอ้กูไม่ได้เลยไม่รู้ไม่รู้กูอ่ะดีแต่กันแล้วแล้วมาคันเลยเค้าเนี่ยเอาชิดชิดจ๋าบีจ๋าบีเค้าเนี่ยยกจ๋าจ๋าตัวเลยเฉยๆจุ๊กฮัดดีกวนให้พี่ย่อพ่อนี่ก็ถอดตัวล่ะกูมาแล้วกูนี่คลานให้พี่ย่อเอฟีบีเอฟีใจอันนี้สุดจองเนี่ยเลยป้าสุดจองน่ะเลยถ้าสุดจองว่ามานี่เค้าเนี่ยเมียๆมุซุมมาขึ้นมาจุ๊กเค้าเ
ไอ้หน้าตุ๊ดเปียวไอ้หน้าตุ๊ดเปียวตุ๊ดซ่าตุ๊ดเมียเลยชิ่งเอาจะมาหมอซะมาเปียล่ะไปมาตุ๊ดซ่ามาไอ้หน้าตุ๊ดเปียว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 ไอ้หน้
ကိုစေးပင်းမိစေးပင်းမိလောက်နေတာ။ဟာလောက်ပြောနေတာ။ဖမ်းမယ်ဖမ်းမယ်။ယူခေါ်မယ်ယူခေါ်ခေါ်ခေါ်မယ်။ဟုတ်ပါလား။ပြန်မလို့ပါနဲ့။အဲ့ဒါလေအမေအလိုလိုက်ထားလို့ဖြစ်တာသိလား။အေးပါသမီးရဲ့အမေမှားသွားပါလေ။နောက်ခါကျရင်လေအဲ့လိုလူမျိုးလေးအိမ်ရိတ်တော့မနှင်းစိနဲ့။စိတ်ချပါသမီးရဲ့။ဒီမေတရားထင်းရတော်တော်မောပါလေ။ဟဲ့သမီးသမီးတော့ပြီးသားကြီးလေ။ဟဲ့ကလေးမဘာဖြစ်နေတာလို့ထမောင်ကဲပါဦးလေးရဲ့ဟင်ဟိုငါ့ထမကြီးကဘာဖြစ်လို့ဦးလေးကဘလို့ကဲရမှာတော့ထမောင်အမေကဆုံးသွားတာကြာပါပြီထမောင်ပထွေးနဲ့နေခဲ့ရတာပါအဲ့ပထွေးထမင်းစားဖို့အရက်တော့ထမောင်ဈေးရောက်မရှာကျွေးနေရတာပါဦးလေးရဲ့ဦးလေးအပထွေးရလေမမယူလေထမောင်မတရားကျင်းမလို့ကြာလို့ထမောင်ထွက်ပြေးလာတာပါဟာကြာတာစိတ်မချမ်းသာလိုက်တာဟိုဒါတဲ့ဟိုညီးဆိုဆွေမျိုးသားချင်းတွေပါလေမရှိဘူးလားရှိတော့ရှိတာပါဦးလေဒါမှအဲ့ဆွေမျိုးတွေအကုန်လုံးကနေမှာဆိုတော့လေကျမအဲ့နေပြန်မလန်းစိတ်ကမရှိပါဘူးလေအေးဟိုမျိုးဟိုမျိုးဟိုဦးလေးတက်နိုင်တော့ဂူညီပေးလိုက်မယ်နော်ဒါလန်းစိတ်ပေးလိုက်မယ်နော်ပြန်ပြီးတော့ကိုယ်ဆွေမျိုးသားချင်းတွေစီမှာဟိုလုံလုံချုံချုံနေဖို့ဟဲ့နော်ဟဲ့ဟဲ့ခက်ခါนี่พาลุดาเลยกูเลยไม่เปียเลยฮะกูเพิ่นจะมามาตะยาจันน่ะฮะมะมะกูเลยนะเนี่ยวเนี่ยวแกมะรู้เลยฮะเฮ้ยมาเปียนี่จ้ะแกน่ะโหชิไอ้ดุไอ้ดุมาฮะทําไมพาลุดาเลยเปียมะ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 กูมะมะมะไอ้ดุนะเย็นมะเนี่ยတော့ไอ้เคลียร์อ่ะมะไม่เปียวหุบบอกกว่างาชิ้นเป็ดเราน้าถองจ้ะบ่าวชิ้นเป็ดเนี่ยขะเหมียเปียมากูตะมี้ยวยเลยพาลุดาเปียเลยงามะเลยดีเยอะตะมี้เดียวสิบาเลยกว่าโตต๊อกค่ายောက်นี่เลยสู้งางาตู้คุณยินไม่รู้บ่าโมโมต๊อกค่ายောက်เนี่ยตู้ไอ้หนูไม่เตียจําไม่คุณยินอยู่มึงบ่าไอ้ช่างมาเปียวยันสกายยันมาชินล่ะไม่ไม่รู้ไม่รู้บ่าเลยกว่าไอ้หนูไม่รู้บ่างาหลูเจ๋หลูกองเดียวบ่ากว่างาติดคันในงาหนีดาบ่าดีกว่าเนี่ยงาเอากะเลกิติลงพี่แล้วเปียวนี่ดาโมโมโมโกเรจม้าเพียกากูรอเมียนเนต้ายมาเฮ้ยดิขะเหมียเยสกันมาไล่ชินดีมาเนี่ยเปียเลยอ๋อชินงาဘလို့ဖြည့်ရှင်းပေးရမှာတော့ခင်ဗျားလည်းဗျာသူတင်တော့ဖြည့်ရှင်းပေးလိုက်ပါဦးဒီမှာမင်းကလေးဟိုမင်းကိုငါမတရားစော်ကားတာမလုပ်ဘူးဆိုတာမင်းသိတယ်နော်ဟိုဒီကိစ္စအတွက်ငါဘာလုပ်ပေးရမလဲပြောဟဲ့ပြောခင်ဗျားသူနိနာကြီးပေးလိုက်ပါဦးနိနာကြီးပေးရမယ်ဟုတ်တယ်ဗျာခင်ဗျားဗာမပေးချင်ဘူးလားမပေးချင်ရဲစခန်းလိုက်ခဲ့ရဲစခန်းလိုက်လို့ရှိရင်အမှုပိုကြီးမှာခင်ဗျားထောင်နဲ့ကြာမှာတော့လောက်ကွာငါပေးမယ်မင်းကလေး
မင်းတို့ငါဘလောက်ပေးရမလဲပြောမသိဘူးကျွန်တော်မသိဘူးဟိုလေကျွန်တော်လိုက်ခင်ဗျ2-3သိန်းလောက်တော့ပေးလိုက်2-3သိန်းဟုတ်တယ်ဒီမှာငါပင်စင်စားတရငါပင်စင်တွေကိုစုပြီးထုတ်လာတဲ့ငွေတော့မင်းတို့ပြောတဲ့ငွေရဲ့တဝက်မရှိဘူးကွာဒီလိုစလဲဗျာခင်ဗျသူကျင်းတဲ့ဝါပါသလောက်တော့ပေးလိုက်ကဲပါလို့ပါပါသလောက်အကုန်ပေးဗျာအင်္ဂါတော့ပေးအင်္ဂါဟေးဟာပြတာလေဟောပါပြတာကိုပြောအင်္ဂါကိုကူညီပါအောင်ကွာโอเคအော်ရပြအင်္ဂါပြောပါပြတာလေဟိုဒီဒီမင်းကလေးကလေဟိုသူအင်ကြီးသူဆွဲဖျက်ပြီးတော့အဲ့ဒါငါကြံစီတယ်ဆိုပြီးတော့ငါ့ကိုလှုပ်ကြံတယ်ကွာပြီးတော့ဒီနှစ်ယောက်ကလည်းဟိုသူ့ကိုနင့်နာကြီးပေးခိုင်းနေတယ်ဟဲ့ကွာမင်းတို့အကွက်ကြီးကယုံလုံးမကြည့်ဘူးလားဟဲ့အောင်မင်းပါဝင်ပြောနေရလေလှုပ်မနေစမ်းမနော်ကွာပေါင်းချင်လားမလားဟာဟင်းမရဲစခန်းရောက်ချင်တယ်တူရဲစခန်းရောက်မှာမင်းတို့လာဟာဟဲ့ကွာဘောမျိုးတတိခန်းတော့ဟောဒါကဒါကဟဲ့ကွာဟဲ့ယူယူကော Help! 啊！我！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 อ๋อเป้เป้อ่ะแหละเป้เป้เปียตัวอ่ะเป้เป้ဝင်မိကူညီလာဆိုเอ๊ะလေကိုတမိပဲပြောတယ်လေဓာတ်တီတွေอ่ะဆိုတမိပြောတာလေเป้เป้อ่ะဒီရဲ့ဘိုင်းဆိုရှင်ပင်စင်လာစာထုတ်တော့တိနေရဲ့ตัวလောက်ချက်နေလို့ပြောတာเป้เป้ရဲ့โอ้ยအဲ့ဒါလေဖြစ်နိုင်တယ်เนาะเป้เป้ရဲ့နောက်ဆိုလို့ရှင်လေเป้เป้တောက်တယ်မသွားပါနဲ့တော့ရက်ွက်တည်းကခလေးလေးတောက်ကိုလေမိုးပိုးပေးပြီးเป้เป้အဖော်ဖြစ်နေခေါ်သွားပါเนาะเอ๊ะအဲ့ဒီလူပဲခေါ်သွားတော့မှာပဲတမိရဲ့ဟာเป้เป้တော့တော်တော်ကိုလန့်သွားတာဗျာလူတွေတရားပြက်ပုံများသမီးရဲ့ဘာမဟုတ်တဲ့ပတ်စံလေးနည်းနည်းပါးပါးနဲ့ဟိုအခက်မသိရင်လူပါတတ်နိုင်တာနော်ဟုတ်တယ်ပဲပဲကိုဘက်ကပဲတတိထားရမှာအခုကလေပေပေကံကောင်းလို့နော်အေးဟိုပေပေကံကောင်းနေဆိုတာလေလေဟိုကိုပြိုးလို့လူမှုရေးစိတ်ဓာတ်ရှိပြီးတော့ကုညီတတ်တဲ့ဟိုကလေးမျိုးနဲ့တွေ့လို့ပေါ့ပေပေရတာသူ့ကိုဟိုတစ်ချိန်လုံးရန်သူလူဆက်ဆံနေခဲ့တာဟုတ်တကယ်တမ်းဖေဖေတိတ်ခါနဲ့အစ်စ်အနေကြုံလာတဲ့အခါကျတော့ဟုတ်ကိုပြိုးကကုညီရှာသားပဲတမီးရဲ့ဒီကောင်လေးမဆိုးပါဘူโจ๋ฉีนี่แค่บลูเลยโหเลยပြောอ่ะมาซี้တော့မကောင်းပါဘူးတို့လေဘုရားအိမ်အောင်ချပြီးတော့မယ်တဲ့ဘလို့ဘလို့ကိုကိုအဲ့လိုလို့မရဘူးလေကိုကိုရယ်ကိုကိုဘယ်တော့မှကိုတရားလုံးရှိနေရဲဆိုတော့ကိုကိုဘယ်တည့်ရသားနဲ့ကွာပြီးတော့သူ့ကိုကိုလဲကူညီထားရသေးတယ်အဲ့ဒီကူညီတာကိုလေဘဘရားတင်ကမခင်ဖြစ်နေတာဒါဖောက်ရလေအဲ့ဒီကွန်ရအဲ့ကိုပြိုးဆင်ထားတဲ့ကွန်ဖြစ်နိုင်တယ်တဲ့ဘလို့ဒီလိုလေဘေဘေကကိုပြိုးကိုမချီဘူးမလားအဲ့တော့ဘေဘေလက်ခံလာအောင်လို့ကိုပြိုးဘက်ကဆင်ထားတဲ့ကွန်ဖြစ်နိုင်တယ်တဲ့ချင်းချင်းဖမ်းမကူကူရအခက်မသိရင်လေရုံရုံကဲဖမ်းမကွန်မျိုးကိုကိုကဆင်မလားဟာကိုပြိုးရလေကွာအသက်သာကြီးလာရအုံတော့ကကြီးမလားဘူးဟမ်ဘေဘေကပြောလိုက်တာဟုတ်ပါဘူးဟိုအသက်ကြီးမှချင်းချင်းဖမ်းနေစဉ်းစားနေရလို့ပြောတာပါကိုကလည်းဘေဘေစဉ်းစားရလည်းဖြစ်နိုင်တာပဲလေကိုဟာလေကိုကိုလေကိုကိုကိုဘလောက်ကြည့်တယ်ဆိုတော့ကိုတည့်ရသားနဲ့အဲ့လိုမျိုးပြောစရာလားအဲ့လိုအထင်လွဲစရာလားကိုကိုရဲ့အထင်လွဲတာမဟုတ်ဘူးလေကိုကိုဘက်ကစဉ်းစားကြည့်ရပေါ့ကိုကိုရဲ့စဉ်းစားစရာကိုမလိုတာပါနော်ဒီမှာအဲ့ဒီခွင်ကိုလေကိုတကယ်စင်နေဆိုရင်တော့မှဟိုရုပ်တရက်ရောက်လာတဲ့ရဲကိုကိုခေါ်ထားလို့ရမလားကိုကရဲကောင်းဆောင်မှမဟုတ်တဲ့ဟာကိုရဲကလေရဲကောင်းဆောင်မဟုတ်ဘူးဆိုရင်ရဲမလို့ရဲချစ်လေကိုကိုရဲ့မလွတ်မဲ့တာမလွတ်တာပါကိုလည်းအဲ့တော့မပိုင်ပါဘူးကိုအထင်မလဲပါနဲ့ကိုကိုရဲ့အဲ့ဒီခွင်ကလေကိုစင်တာမဟုတ်ပါဘူးပြီးတော့ကိုကိုဖေကိုလေကိုကစေတနာတတ်တတ်နဲ့ကူညီတာဟိုရဲတွေရောက်လာတာတကယ်တိုက်ဆိုင်မှုက
ကိုကိုလည်းကိုအကြောင်းသိပါရဲ့ကိုကလူလူကူနေတယ်လေကိုကအမြင်နဲ့ okay all right កောင်းလေးကိုကိုရဲ့ဟုတ်တယ်မလားအဲ့တော့လေကိုကိုကိုအဖေပေးစားမယ်ဆိုတဲ့လူကိုငင်းခဲ့တယ်မလားဟင်ငင်းလို့မမရတာကိုကိုမဖေဖေကိုမလွန်ဆန်နိုင်တာလို့ဘာမဖြစ်တော့ကိုကိုကိုကူညီမဖြစ်တော့မယ်ကိုကူညီမယ်ကိုကူညီမယ်မတူကူညီတောင်းနေလို့လဲမရဘူးကူညီမှာပဲဒါမျိုးကစွတ်ကူညီမှာစွတ် okay စွတ် all right ပဲနော်ပြောစမ်းအဲ့လူမှနေရတယ်ပြောစမ်းကိုရီးယားမှာနေတာကိုရီးယားမှာဟုတ်တယ်ကိုရီးယားကနေဒီကိုလှမ်းပြီးတော့ပေးစားတယ်သူကမကြခင်မှာပြန်လာတော့မှာလေနာမည်ဘယ်လိုခေါ်လဲကိုငွေဆိုးတဲ့သူကလေဟိုမှာနေနေတာ9နှစ်10နှစ်လောက်တော့ရှိပြီဓာတ်ပုံထဲမှာကြည့်တော့လေကိုရီးယားမင်းသားလေးနဲ့တူတယ်အော်ကိုကအဲ့ဒါကြောင့်မငြင်းတာပေါ့ဟုတ်လားဟမ်ဒီမှာဒီကောင်ဟောအဲ့ဒီကိုရီးယားမင်းသားနဲ့မတူဘူးလားပြောစမ်းကြည့်လားတူပါဘာလို့လဲမျက်မမြင်နဲ့တူရမျက်မမြင်อืมကိုကိုဘာလဲဖះဝဲပြီအခုလိုက်ခဲ့ဘာလို့ပေါ့လဲမြင်လားမမြင်လားတတ်တယ်ပြမယ်လေလာအမဖះရှောက်ပြောကဲပါကိုကိုရေဒီကောင်ကိုထပ်ပြီးစားမနေပါနဲ့တော့ငကိုတွေကလေသူ့ဘာသူတော်မှခဲကြွားခြင်းတလို့လို့ပလက်ကျွတ်ခြင်းတလို့ဖြစ်နေတာဟုတ်တယ်ကိုသူတော်မစားနဲ့တော့ကျန်သူယူသွားလိမ့်မယ်။ဟောမင်းတို့ဘာရေဝင်ပြောနေရလဲ။ဟမ်။မင်းတို့ပြောပြတာလေ။မင်းတို့ဘာရေသိထားလို့လဲလို့။ဘာတို့သိထားတဲ့အားလုံးကိုကိုသိတယ်မယုံရင်သူ့ကိုမေးကြည့်။ဟုတ်တယ်။ကိုဘာလဲ။ဘာလဲဆိုတော့ဘီဘီကပြောခိုင်းလိုက်တယ်။ရှင်ဦးလေအေယုံအဝင်ထွက်ပါမယ်ပေးလိုက်ပြီ။ဟာဟာတည်ပါ යි ကွာ။အောက်တည်ရလဲ။ပါမယ်ပေးလိုက်ပြီဆို။ပါမယ်ပေးလိုက်တာ။ကြားတယ်။တေချောင်းထပ်ပြောခိုင်းတယ်။တော်တော်လူလေကြာဟုတ်ပါရဲ့ဟုတ်ပါရဲ့ကိုကလူတွေကြပါလေကိုကကိုထက်ပို့ပြီးလူတွေကြကိုကအပြစ်ပေးရမယ်လာကစားဟုတ်တာဟုတ်တာဘာလဲဖေဟားပေါ်မှာနော်အခုဖေဟားကိုလာတာဖေဖေလည်းပါလာပါမင်းပိတ်သွားမယ်မင်းစစ်သွေးကြွားဖြစ်မနေနဲ့နော်မင်းကဲသမီးရေဒါညာအန်ကဲကျွန်တော်တကယ်လက်ခံလိုက်ပြီနော်ဟေးမင်းလူကြီးကိုမပြစ်မနဲ့လေမင်းမဲသူသမီးကိုယူမှာဆိုအဲ့လူကြီးကမင်းတိတ်စိတ်ခိုင်တာမဟုတ်ဘူးခေါင်းထိအကုန်စားဖို့ကွာကွာပြောမင်းတို့လေဘာချက်ပြောနေရလဲဒီကောင်တော့ပေါက်ကေချောက်ပြောတော့ငါစေတနာပြက်သွားမယ်နော်ဟုတ်ကဲ့ဖရားဘုံမှာဘယိုးဒုက္ခချောက်မပြောနဲ့ပြောပါကဲတမီသွားမယ်ဟာဟာမင်းမင်းကဘာလုပ်လဲဘာလုပ်လဲငါတို့ကိုငါတို့ကိုနင်းမှာသူတို့အဲ့ကျွန်တော်ပူကြီးကအခုတော့ပူကြီးအော်ရိုက်ပါအဲ့ကဲOkay, alright. Yeah. ငါပြောဖို့တင်နေမိတာဘာမှမဖြစ်ဘူး။အခုပြီးလို့လေငါ။ငါချက်ခွက်ပြီ။ခင်ဗျငါ့ကိုအခုချိန်ကြီးအလုပ်မပေးသေးဘူး။မင်းတို့ငါပတ်သွားမယ်။တကယ်တော့ဘာလို့ပြောလဲ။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 ဘ